သာသနာတော်နှစ်2556ခုနှစ်ကောဇာတက္ကရာ1384ခုနှစ်ဥရုဝတ္တန္တမုဥဒုမိုးတွင်ကာလသတင်းကျုံလာဇန်9ရက်2022ခုနှစ်ဆယ်လပိုင်းအောက်တိုဘာလ24ရက်ဗုဒ္ဓဦးနေ့ညတွင်ရန်ကုန်တိုင်းမြရန်ကုန်မြို့နယ်အမတ်ရှိရက်ကွယ်ဘုရားကြီးလမ်းရေကူမျိုးမှအကြောင်းတက်ကြီးအတွင်ဆင်းရင်ကျင်းပတဲ့ဓမ္မသဘင်မိခင်ကြီးဖြစ်သူအကြောင်းတိုင်ကမာကြီးဒေါ်ပြုံးဆောက်လုပ်လူတန်းအပ်တဲ့ဓမေတကဗိမ္မာန်တော်မြတ်ကြီးလူတန်းပွဲအောင်မြင်မှုအထိတ်အမှတ်အားဖြင့်ဆင်းရင်ကျင်းပတဲ့ဓမ္မသဘင်တန်ဦးတင်အောင်ဒေါ်ကြီးကြီးဝင်းမိသားစုတို့ကမတ်တီလူတန်းတို့တရားကိုချစ်ခင်တရားကိုနှစ်သက်တရားနဲ့မွေ့လျော်တရားနဲ့ပြောတရားကိုမြတ်လို့တရားကိုတန်ဖိုးထားလေရှိကြကုန်သောသူတို့ကောင်းအပေါင်းတို့စုပေါင်းဆင်ရင်ကျင့်ပပြုလုပ်တဲ့ဓမ္မဒါနတရားအလူအမတ္တဒါနအမြဲနိဗ္ဗာန်အလူဝဲကြီးနိုင်ဟောကြားအပ်သောပိဋကသုံးပုံတို့တွင်သုတ်တန္တပိဋကနိကေ၅ရပ်တို့တွင်ခௌတကနိကေဇန္တကပါဠိတော်အထကထာဧကကနိဗ္ဗာန်ပကိဏကဝတ်မှာလာတဲ့ဒေဝဓမ္မဇတ်တော်တဲ့မြတ်မလူအမိပေးရင်တော့မိဘနဲ့ပဲနေတော့မယ်လို့အမိပေးကြရအောင်မိဘနဲ့ပဲနေတော့မယ်ဒီတရားတော်မြတ်ကြီးကဘုန်းတော်ကြီးမြတ်စွာဘုရားဟောတော်မူခဲ့တဲ့တရားအလွန်အကျိုးများအလွန်အကျိုးကြီးတကယ်အဓိကကြတဲ့တရားတော်ကြီးနိဗ္ဗာန်ရောက်ကြောင်းအကျင့်ကောင်းတွေရဲ့အဓိကကြတဲ့တရားလောကီချမ်းသာကြီးပွားဖို့လေအဓိကကြတဲ့တရားလောကုတ္တရာဇီဝချမ်းသာကြီးပွားဖို့လေအဓိကကြတဲ့တရားဒီတော့ကြီးကျယ်မြင့်မြတ်တဲ့တရားတော်တွေကိုသံဃာတော်မြတ်အပေါင်းတွေကမပြောင်းမပြည့်အောင်ရွတ်ဆောင်တော်မူဒါကြောင့်မို့တရားတော်ကိုမဟောသေးမီမနာသေးမီမှာတရားဟောသူနာသူပြိတ္တအပေါင်းသူတော်ကောင်းတို့ကတရားပိုင်ရှင်အစစ်ဖြစ်တော်မူသောဘုရားရှင်ကိုတော်မြတ်ကြည်အားဘုရားတရားတန်ခါယရဏမြတ်သုံးပါးတို့ရဲ့ဂုဏ်တော်ကျေးဇူးတော်တွေကိုရှေးဥစွာအာယုံပြုပြီးတော့နမောတတအစချီတဲ့မဟာပဏမဘုရားရှိခိုးကြီးနဲ့၃ချိန်၃ကောက်ယုတ်တိ၄မြတ်စွာလက်အုပ်ချီမိုးရှိခိုးလိုက်ကြပါအောင်စုနမောတတ္တဘဂဝါတောအရဟတောသမ္မာတံဗုဒ္ဓတ္တနမောတတ္တဘဂဝါတောအရဟတောသမ္မာတံဗုဒ္ဓတ္တနမောတတ္တဘဂဝါတောအရဟတောသမ္မာတံဗုဒ္ဓတ္တာသာဓုသာဓုသာဓုဟိရိဩတ္တပသမ္ပဏံဒုက္ခဓမ္မသမာဟိတာတန္တောတပ္ပရိတလောကီဒေဝဓမ္မာတိဝုဇ္ဇရိဘုန်းတော်ကြီးမြတ်စွာဘုရားဟောတော်မူတဲ့တရားဇန္တကပါဠိတော်ဇန္တကအထကထာဇတ်ဆိုတာကဖြစ်တဲ့အကြောင်းကိုဒါဇတ်လို့ပြောတာဒီဇတ်တော်တွေကိုဟောတဲ့အခါမှာအတိတ်ဇတ်ကြောင်းဆိုတာရှိတယ်ပစ္စုပန်ဇတ်ကြောင်းဆိုတာရှိဘုရားရှင်ကိုရောမြတ်ကြီးပါရမီဖြည့်စင်တုန်းက၄သိချင်းနဲ့ကဘာတသိမ့်ပါရမီဖြည့်စင်ကာလတုန်းကအတိတ်ဘဝတုန်းကဖြစ်ခဲ့တဲ့အကြောင်းလေးဆိုရင်ဒါအတိတ်ဇာကြောင်းအခုပိဿုပ္ပံမှာဖြစ်တဲ့ဇာကြောင်းဆိုရင်ပိဿုပ္ပံဇာကြောင်းဒါကလည်းဘုရားရှင်ကိုရောမြတ်ကြီးယင်မှာမဟုတ်ပါဘူးဗုဒ္ဓဘာသာဝင်သူတော်စင်တွေရုံရုံကြီးကြီးလေးလေးစားစားတန်ဖိုးထားတဲ့အသည့်တရားကကောင်းတာလုပ်လို့ကောင်းတာဖြစ်ကြတယ်မကောင်းတာလုပ်လို့မကောင်းတာဖြစ်ကြတယ်ကမ္မတက္ကတာတမဋိဌိညာဟောသူလည်းပဲဒီတိုင်းပဲနာသူလည်းပဲဒီတိုင်းပဲဒီဘဝမှာဘွားကနေဆိုဖြစ်လာတာမျိုးမဟုတ်ဘဝတန္တရာတစ်ချောင်းလုံးဖြတ်တန်းလာခဲ့ကြမိမိတို့တည်းရဲ့အတိတ်ဇာကြောင့်လည်းရှိခဲ့တာအခုပိဿုပ္ပံဇာကြောင့်လည်းရှိခဲ့တာဟိရိဥဒ္ဒပံတမ္ပန္နံတုတ်ကဓမ္မတမဟိတံတန္တောတပ္ပရိတလောကီဒေဝဓမ္မာတိဝုဇ္ဇရိဇတ်တော်ကဒေဝဓမ္မဇတ်နာမည်ကပါဠိလိုဆိုရင်ဒေဝရဲ့ဓမ္မရဲ့နှစ်ခုပေါင်းထားဒေမဒေဝကတော့အလုံးသိတဲ့အတိုင်းပဲဒေဝကတော့အာဓမ္မကတော့အလုံးသိတဲ့အတိုင်းပဲတရားဒေဝကြတော့နတ်ဒေဝကနတ်ဒ
အထံကရဆရာမြတ်ကြီးကပြောထားတယ်နတ်သုံးမျိုးခွဲတာသမုဒိဒေဝဥပပတ္တိဒေဝဝိတုဒ္ဓိဒေဝလို့နတ်သုံးမျိုးခွဲတာဒေဝကတော့နတ်ပဲနတ်ဆိုတဲ့ဒေဝဟာထွန်းလင်းတောက်ပန်းလို့လည်းနတ်လို့ခေါ်တယ်အများသိတာမြင်တာလို့လည်းနတ်လို့ခေါ်တယ်အများရဲ့စိတ်ထဲမှာအများပရိသတ်ကြားထဲမှာထင်ပေါ်ကျော်ကြမ်းလို့လည်းနတ်လို့ခေါ်မြင့်မြတ်လို့လည်းနတ်လို့ခေါ်တာဥပပတ္တိဒေဝရဲ့သမုဒိဒေဝရဲ့ဥပပတ္တိဒေဝရဲ့ဝိတုဒ္ဓိဒေဝရဲ့နတ်သုံးမျိုးမှာဝိတုဒ္ဓိဒေဝဆိုတာကဝိတုဒ္ဓိကစင်ကြယ်တာလောဘလည်းမရှိတော့ဘူးဒေါသလည်းမရှိတော့ဘူးမောဟလည်းမရှိတော့ဘူးကိလေသာခတ်တိန်ချုပ်ငြိဘုရားရဟန္တာပိစိကဗုဒ္ဓအရှင်မြတ်တွေကိုဒါအဲဝိတုဒ္ဓိဒေဝလို့ခေါ်တယ်အရိယာတွေပေါ့အာတွေတော့အေးဘုရားပိစိကဗုဒ္ဓအရိယာကလေးတဆင့်လျှောက်သောတပန်တက္ကရကအနာဂံလည်းပဲထည့်ကျင်ထဲလိုက်ဝိတုဒ္ဓိဒေဝအရိယဖြစ်နေတာကိရိတာစင်ကြယ်တဲ့ပုဂ္ဂိုလ်အရိယဒေဝအဲဥပပတိဒေဝဆိုတာကတော့သိတဲ့အတိုင်းပဲဘွားကလေးဆိုနတ်ပြည်မှာဘွားဖြစ်တာသတုမဟာရိတံဝရိန္ဒယာမတုတိတံနေမနာတတိပရဏိမိတဝတ္တဝရိနတ်ပြည်6ထပ်အဲ့ဒါကိုဥပပတိဒေဝလို့ခေါ်တယ်ထည့်ကျင်လဲထည့်လိုက်ဗြဟ္မာတွေပါထည့်ကျင်ထည့်လိုက်ပေါ့ဟိုကအရိယနတ်ဒါကနတ်နတ်သမုဒိဒေဝဆိုတာကျတော့သမုတ်ထားတာသမတဆိုတာလည်းသမုတ်အများသဘောတူသမုတ်ထားတာဟုတ်သမတလို့ခေါ်တာသမုဒိလည်းအများသမုတ်ထားတာဒေဝကတော့သိတာတော့ဟာဒီမှာဒီတိုင်းပြည်ဘသူအုပ်ချုပ်တယ်လဲအမေရိကန်ဘသူအုပ်ချုပ်တယ်လဲအင်္ဂလန်ဘသူအုပ်ချုပ်တယ်စသည်အားဖြင့်အဲ့ဒီလိုမျိုးတနိုင်ငံလုံးကသိတာတာသိနိုင်တာကိုထင်ပေါ်ကျော်စားတဲ့အတွက်ဒေဝလို့ခေါ်တာလူနတ်ပေါ့ဘာနတ်လဲအဲလူနတ်ဆိုတာထပ်ပြီးတော့ပြောလို့ရှိရင်ဝိဒ္ဓခာကျောင်းမကြီးအနာတပိန်တထေးကြီးသူတို့အိမ်မှာအနာတပိန်တထေးကြီးတို့အိမ်မှာဘသူကအများသိတယ်လေဆိုရင်အနာတပိန်မဲသိဒါမြင်အနာတပိန်ကလူနတ်ပဲမိသားစုမှလည်းနတ်ရှိတာပဲအဲ့ဒါကိုသမုဒိဒေဝလို့ခေါ်ဝိဒ္ဓခာတို့အိမ်မှာလည်းပဲဝိဒ္ဓခာသူကအများသိတယ်ဒါသမုဒိဒေဝတိုင်းပြည်အုပ်ချုပ်မင်းလုပ်တဲ့ပုဂ္ဂိုလ်ကိုလည်းသမုဒိဒေဝလို့ခေါ်တာပဲကိုယ်အိမ်အုပ်ချုပ်တဲ့သူကိုလည်းသမုဒိဒေဝလို့ခေါ်တာပဲကိုယ့်ရက်ွက်အုပ်ချုပ်တဲ့သူလည်းသမုဒိဒေဝပဲသမုတ်ထားကြတာလူနတ်ရဲ့နတ်နတ်ရဲ့အရိယာနတ်ဘယ်နှမျိုးဘယ်ဟာဖြစ်ချင်လူနတ်ပဲအရင်လောက်ကြဇံမောင်ကြီးချေတယ်အရိယာနတ်တယ်တမောင်တို့တက်လာကြရအကြောင်းဘဝကလေးဝင်လာကြရတရားနာတဲ့သူတွေမှာကြီးကျယ်တဲ့လူတွေပါမှန်းသိတယ်အနတ်နည်းနည်းရတယ်လူနဲ့ရဲ့နတ်နဲ့ရဲ့အရိယာနဲ့ရဲ့ဘယ်ဟာဖြစ်ချင်းသုံးမျိုးလုံးဖြစ်လိုက်ပါလားတခါလေးနတ်သုံးမျိုးနတ်သုံးမျိုးလူနဲ့ဆိုတာလဲလူထဲမှာလူထူးခြားတဲ့သူနတ်နဲ့ဆိုတာလဲနတ်ထဲမှာထူးခြားတဲ့သူအရိယာနတ်ဆရာလည်းပဲတတ္တဝါထဲမှာထူးခြားတဲ့သူကြီးကျယ်မြင့်မြတ်ထူးခြားပြီးတော့အထက်တန်းရောက်ဖို့ရာအတွက်ဓမ္မဆိုတာတရားလူလဲလူနတ်ဖြစ်ခြင်းမှလည်းဒီတရားကျင့်နတ်လဲနတ်နတ်ဖြစ်ခြင်းမှလည်းဒီတရားကျင့်အရိယာနတ်လည်းဖြစ်ခြင်းမှလည်းဆိုရင်ဒီတရားကျင့်တရားကျင့်မှုပြောတာဟုတ်ကဲ့အားဘာသာဟောနေတိုင်းတကယ်ရောဖြစ်ခြင်းရလားအဒီကြောင့်ကျောင်းတကဘာလို့ဟမ်တိပါတယ်အောင်မယ်လဲတာပေါ့ရှာရှိတတ်တယ်ဆိုတာအဲ့ဒါလေးပဲမသိလို့မေးတာမဟုတ်ဘူးဒါလူကလေးဟာဘာလို့ကျောင်းမကြီးတော်ပြုံးတော်ပြုံးသမှုတိဖြစ်သွားတာဒါပြောချင်တာတော်ပြုံးသိတာပေါ့အောင်မလေးဘုမကြော်ထေးပဲတော့ကြော်ထေးနဲ့တို့နဲ့ငယ်ကလေးကသိခဲ့တာအောင်မလေးသူမျိုးမလို့သူလာတာတဲ့ကြောင်မဲရခိုင်းသူနဲ့မတွေ့တာကြာနိုင်သားတွေနဲ့ပဲဩစတြေးလျမှာတွေ့ခဲ့တာဟိုးငယ်ကလေးကလေးတွေတို့တရားစက္ကန့်ရွှေချင်းညောင်းမှာဟုတ်တယ်မို့လားအေးလေဒါမှမဟုတ်လက်ညိုးထိုးတာအဲ့ဒါနဲ့မင်းချောင်းကဖွဲ့တယ်တော့ဟုတ်ပါမဟုတ်တော့ဘေးရနော်ကျောင်းမှာမထားနဲ့ရှာရှည်တဲ့
အထက်တန်းရောက်ဖို့ရဒီတရားကျင့်ရမှာဒေဝဓမ္မအဲအဲ့လိုဆိုတော့ဒါတရားလေးဒီလိုပြောပြတာလူတယောက်မှာအထက်တန်းရောက်ချင်ကိုပဲဖြစ်ဖြစ်သူပဲဖြစ်ဖြစ်ကြည်မိဘရှိတဲ့သူနဲ့မိဘမရှိတဲ့သူနဲ့သာသမီချင်းတူလားဟမ်မိဘရှိတဲ့သာသမီရဲ့မိဘမရှိတဲ့သာသမီရဲ့တူလားဘဒုကအထက်တန်းရောက်ဖို့လွယ်သည်ဘာဖြစ်လို့မိဘရှိကိုလေဟုတ်ပါခေါင်းဒုလုံးလုံးမယ်ကွယ်မိဘကိုနှစ်ယောက်နှစ်ယောက်မထားနဲ့တော့ဟိုနှစ်ယောက်မိဘမရှိတာနဲ့နှစ်ယောက်မိဘရှိတာနဲ့ခဏထားလိုက်အဖေရှိတဲ့သားသမီးအမေမရှိဘူးအမေရှိတဲ့သားသမီးအဖေမရှိဘူးတူလားတူလားကပြောတာဘာလို့မတူကြတာမိဘရှိတဲ့သားသမီးမိရင်ဖားရင်အိုးမိကောင်းဖားခင်သားသမီးဟာလေရင်ကြီးတယ်လိမ်မာတယ်တိမ်မွေးတယ်ဟုတ်တယ်မလားမိဘမရှိရင်သားသမီးတွေကိုဘယ်သူကဆုံးမတာဟုတ်လားမိဘဆုံးမတာမို့လားမိဘကရှိရလူပြရင်သားသမီးတွေဘာလို့တာလူတက်တယ်အဖေကရှိရပေါက်ပြရင်အမေကရှိရထိုးပြရင်ရတယ်ချဲနှံ့မှာရတယ်ထိုးထိုးတယ်မလားအဲ့ဒီဖွဲ့ထိုးတယ်လူကောင်းငုံပါရောအိုးမိဘဆိုတော့သားသမီးဆုံးမတယ်မိဘဆုံးမတာနဲ့သားသမီးဆုံးမတာနဲ့မိဘဆုံးမတဲ့အခါမှာအဖေဆုံးမတာနဲ့အမေဆုံးမတာနဲ့တူလားတူပါဗျာအဖေဆိုတာကမမမမလူရှိသူရှိမရှောင်ပြောတယ်ဟုတ်လားအမေကြတော့တော်ပြောရည်နိုင်တာသူ့အသက်ရွယ်နေသူတားရည်နေတာအမေကြတော့ဘယ်လိုလုပ်လားဘယ်ပုံတွင်းတော့ဆွဲလိုက်ရမှာတော့ဘယ်မဟုတ်တော့ကကြိတ်ဆုံးမတာအာဒါတဘောပြောတာတဘောရကီးမကိုက်သေးဘူးဒီပြိတ္တတွေအဖေကြတော့လူရှိမချောင်သူရှိမချောင်မမမမနဲ့ပြောတယ်လိမ္မာအောင်အမေကြတော့ကျိတ်ဆုံးမလာဆိုလှုပ်ဒါဒါဒါဘိုက်ခောက်ဘာညာလှုပ်မနေကြနဲ့တဘောပြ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 ောလို့တက်အောင်လို့ဒီကနမူနာအမှုရပြတာအမေဆုံးမရင်လိမ်ပါတယ်အဖေဆုံးမရင်ယဉ်ကျေးတယ်အမေမရှိရင်မိုက်လာတယ်အဖေမရှိရင်ရိုင်းလာတယ်ဟုတ်လားရထဲရွာတဲ့ကြီးပါလားကွယ်သူများအပြစ်ပြောတာမဟုတ်ပါဘူးအတိတ်ကံကကောင်းငယ်လို့အဖေများမရှိဘူးဆိုရင်လေအမေရဲ့ဘလောက်ကြိတ်ဆုံးမဆုံးမအဲ့ကလေးရိုင်းရောဟုတ်လားเอออภิโรชิได้อมีรไม่ရှိဘူးဆိုရင်ဟုတ်တယ်မလားလိမ္မာဘူးဟိုအပြစ်ပြောတာမဟုတ်ဘူးတော့တို့လည်းကလေးတရားစကားနေဖွင့်နေတို့သားတွေသမီးတွေနေ့တိုင်းတိုင်းအများကြီးပဲတစ်ခါလေးအမီလိုချောရတယ်တစ်ခါလေးအဖီလိုချောရတယ်မတူဘူးတူလားအဖီနဲ့အမီနဲ့တူလားတူပါဗျာအဖီတယောက်เท่နဲ့များအမလီနေကြည်စမ်းအမီမရှိပဲနဲ့ရောင်ရောင်ဟုတ်တယ်မလားအဲ့မိုက်လာတယ်အမေမရှိရင်မရပြန်ဘူးဒါမှမဟုတ်ဘယ်သူနဲ့နေမယ်အမေမိဘနဲ့ပဲရှိတယ်မိဘနဲ့ရှိလားဟေးကံကောင်းတာတို့သေပြီအဖေမေအခုပဲလေရင်ဆိုင်တာခုနကကြော်မှကြောင်းရောက်တယ်ဘေးနားမှာအိန္ဒိယနိုင်ငံသားဟုတ်အမေရိကန်ကယ်လီဖိုးနီးယားလာတာတဲ့စကားပြောတာ तू က66နေတဲ့ကဲကိုထဲဆယ်နှစ်ကျော်ကြီးတယ်သူ့မှာအဖေအမေရှိသေးတယ်လေအိန္ဒိယမှာဟာမင်းကံကောင်းတာကွာလို့ပြောလိုက်တယ်ဇကားသမီးပြောရင်နဲ့မိဘနဲ့နေရတာနော်တန်းသမီးဘု து အရေးနေရမှာနေလားအိမ်မှာအဖေအမေမရှိအဖေအမေရှိရင်အပြင်ထွက်တယ်အိမ်မှာအဖေအမေမရှိဘူးဆိုမှအောင်ကောင်းတယ်မိဘနဲ့နေကြမိဘနဲ့နေကြအထက်တန်းရောက်ဖို့မိဘအရေးကြီးတယ်
ဟိရိဥဒ္ဒပတ္တမန္တန္တိဣမံဇာတကံဤဇတ်တော်ကိုဘုရားရှင်ကိုရောမြတ်ကြီးတာဝတိပြေမွန်ဇေရဝံကျောင်းတော်ကြီးမှာသတင်းသုံးတော်မူတဲ့အခိုက်ခေါ်တော်မူသည်ဒီလိုခုလိုမျိုးဘုန်းကြီးပြောမပြောတော့ဘူးရှင်းရှင်းလေးပဲပြောလိုက်တော့ဒီလိုတာဝတိမှာဘုရားရှင်ကိုရောမြတ်ကြီးသတင်းသုံးတဲ့အခါမှာတာဝတိမှာလူဦးရေ9ကလေးရှိတယ်များလိုက်တာမြို့ကြီးပြကြီးကိုတန်ပြအုပ်ချုပ်မင်းလုပ်တဲ့ပုဂ္ဂိုလ်ကကောသလမင်းကြီးဘုရားရှင်ကိုရောမြတ်ကြီးပွင့်ထွန်းပေါ်ပေါက်လာတော့အဲ့ဒီမှာ45ဝါမှာ25ဝါသတင်းသုံးတယ်ဇီရုံအောင်မှာသတင်းသုံးတယ်ပုပ္ပယုံအောင်မှာသတင်းသုံးအိုးအဲ့ဒီမြို့သူမြို့သားတွေကဘုရားကြည်တရားတန်ခါကိုကြည်ညိုကြတယ်ကြည်ညိုတဲ့လူလည်းရှိတယ်ဘောမကြည်ညိုတဲ့လူလည်းရှိတယ်တကြွေကုတုံဘီကဆိုတော့တကြွေပေါ့တကြွေတယောက်မှန်းကြည့်တယ်အသက်60ကျော်လောက်နဲ့တူပါတယ်60ကျော်လောက်နဲ့တူမိမအသေးသွားမိမကဘာဖြစ်လဲအသက်60လောက်မှမိမသေးရင်လှုပ်เสียနှလုံးပဲရှိတယ်ဘာကြီးတော့ပြောမင်းပြောกว่าကဲမင်းဘာကြီးတော့ပြောအသက်60ကျော်အရွယ်မှာမိမသေးသွားရင်လှုပ်เสียအလုပ်ကနှလုံးပဲရှိတယ်ဘာနဲ့ဘာလဲဟမ်ခပြောကြလေခုနတော့ပြုံးကြလက်ညှိုးထိုးတယ်ခင်ဗျာလှုပ်လက်ညှိုးထိုးကြတာအသက်60ကျော်50ကျော်60များအိုးအဲ့ဒီတကားလေးမျိုးအဲ့ဒီအမျိုးသားမျိုးကဲမိမသေသွားပြီဆိုလှုပ်စီရကပြုတ်နှလုံးဘာနဲ့ပါလဲပြောဟမ်ဟမ်ဖယားတရားလှုပ်ရင်လှုပ်မလှုပ်ရင်ဟမ်ဟောပြောရတဲ့ခင်ဗျာနောက်မိမရတယ်ခင်ဗျာကြည့်တဲ့ကိန်းပြောရင်ဒီပါကဲသူတို့သိမှာပေါ့ဒါတို့ပဲသိမှာနော်ဟုတ်တယ်မလားအေးဇက်တော်ဖြစ်လို့ပဲသူတို့ပြောတာလားသူတို့ပြောလို့ပဲဇက်တော်ကအဲ့ဒါလို့ဖြစ်သလားတော့မသိဘူးအဲ့ဒီတကြွယ်ကအဲ့ဒါသာသမီးလည်းမရှိဘူးနဲ့တူတယ်ဇနီးမယားလည်းသေရောဘုန်းကြီးဝတ်ရောတော်သေးနော်ဘာလို့သွားဘုန်းကြီးဝတ်သွားတယ်အသက်60ကျော်မှာတကြွဲဆိုတော့တပည့်တပန်းတွေကလည်းပေါ်လိုက်တာစီးပွားဥစ္စာကလည်းပြည်စုံလိုက်တာတန်ဝတိပြည်ဇီရုံကျောင်းဘေးမှာသူ့ဟာသူ့အယံအတာကျောင်းမြေဝယ်လိုက်ပြီကျောင်းမြေဝယ်လိုက်ပြီသူနေတဲ့အကြောင်းဆောက်ပြီကျောင်းလေးဆောက်ပြီကျောင်းဆောက်ပုံကမြေကြီးအရင်ဝယ်လိုက်တယ်မြေခက်ကြဲကြဲလေးဝယ်တယ်ကျောင်းဆောက်တယ်ဧကံဧခံရေချိုးကငိုးတေချာဆောက်ပြီးတော့ဒီဘက်ဘေးကမိဖို့ကြောင်ဒီဘက်ဘေးကဂိုတောင်အိုးဂိုတောင်ထဲမှာဆိုရင်တင်လဲတွေပြားရည်တွေဆန်တွေပစ္စည်းတွေအကုန်လုံးဆုံးကံတော့မထွက်လောက်ဘူးနဲ့တူတယ်အကုန်လုံးပစ္စည်းတွေအပြည့်ထည့်ထားတာကဲကြည့်စီပြေးထဲတာပြီးကြတော့တပြည်တပန်းနေအကုန်လုံးလဲခေါ်ထားပြီးတော့ချက်ပြုတ်စီမံခိုင်းတာပစ္စည်းဥစ္စာတွေအကုန်လုံးရွှေ့တာဟာအခုကဘုံကြီးဝတ်လာတာလားအိမ်ပြောင်းလာတာလားဟမ်အိမ်ပြောင်းလာတာကောင်းတယ်နော်ဒီခေတ်လံဖျားလက်ထက်လားဖျားလက်ထက်ပါဒီလက်ထက်မှာရှိတယ်မင်းတို့ပြောတာနော်မင်းတို့ပြောတာမင်းတို့တရားပါဟောမှမသိဘူးဒီလဲရောက်ရောညီတော်မောင်တွေလဲတွေ့ရောဟာဘုန်းကြီးတရားလာနာတာဆိုအတော်ပဲလို့အဲဟောတော့မယ်ဆိုအသူတို့ကြောင့်ဟောရတာနော်ဒီတရားကစားရဲပါတဲ့အတိုင်းပြောမယ်တထေဘုန်းကြီးဘုန်းကြီးတထေဘယ်နှမျိုးရှိတာတထေဘုန်းကြီးရဲ့ဘုန်းကြီးတထေရဲ့ဘယ်နှမျိုးရှိတာအခုအန်းစရာကောင်းတာကိုင်စာထဲပါတာပြောတာညာအိတ်တော့သင်္ကန်းတစုံနေလေမှာသင်္ကန်းကတစုံဆုံးကံမထွက်လို့ဆုံးကံထွက်ရင်တစုံရေချိုးတော့ဧည့်သည်လာတော့ဒါတထေဘုန်းကြီးလားဘုန်းကြီးတထေလားအဘေဖုန်ကြီးတရားမှာတော့
တထေးကဖြစ်လာတဲ့ဘုံကြီးမလို့ပါလေရောမကျိမ့်နဲ့တထေးဘုံကြီးနဲ့ဘုံကြီးတထေးနဲ့မတူဘူးဒါပါလေတထေးဘုံကြီးအမလီတနေ့တနေ့ကိုလေသင်္ကန်းနေအဆုံအဆုံအဆုံဝတ်တာဒါအပြင်သွားရင် shopping အော်အဲ့တော့တော့ shopping ပဲရှိမှာတော့ဒဇုံဒဇုံအဲ့လိုလောက်တာကဲပြီးတာကိုပတ်တန်ကဒဇုံအောက်ခင်းတာကဒဇုံခေါင်းမော်တင်တာကဒဇုံအိုးသင်္ကန်း30 30ပွားစားကိုကျဲနေတာပဲတဲ့အိဘော်လေးယဟန်ပြုတ်လာတာလားအိမ်ပြောင်းလာတာလားဒီမှာမိဖို့ကြောင့်ပါပါဘူးနော်ကျောင်းဆောက်တယ်ပါပါဘူးဂိုးတော်ဟောဂိုးတော်လေးပဲထည့်ထားတာလားအာတတိဘုံကြီးမဟုတ်ဘူးနဲ့ဘုံကြီးတတိဖြစ်ကုန်တော့မှာပဲရှိပါတယ်အရှင်ဘာကုလမထေမြတ်ကြီးတို့အာတပားရှိပါတယ်ဟုတ်တယ်အဲ့ဒီအရှင်မြတ်ကြီးတွေဆိုဘုံကြီးလားတနေ့သင်္ကန်းတစ်စုံလဲတယ်ဟာအတိတ်ကကြီးလုံးတော့တစ်စုံလဲပြီးတပြည့်တပန်းတွေကကြီးတော့အဲ့ဒါလိုမျိုးအခုဒီပုဂ္ဂိုလ်ကသာသနာ့ဘောင်တော့ရောက်လာတယ်ဘုရားတရားတန်ခါသရပပိစိတာမှာမဟုတ်ပဲအိုးကျောင်းတိုက်ကြီးကလည်းခက်ကြီးကြီးဆောက်ထားတယ်သင်္ကန်းတွေလည်းလှမ်းထားတာနေပူလှမ်းထားတာအိုးဆိုတဝက်မဆိုတဝက်အကုန်လုံးပေါ်စားကြဲနေတာတတင်းဝါလမကြွခင်ဝါဆိုကန်ကြီးကြရင်ဘုရားရှင်ကိုတော်မြတ်ကြီးထံမောက်အနေနဲ့အရက်ကအနေနဲ့မြို့ရွာအရက်ဇနဘုတ်တွေကနေပြီးတော့ယဟန်တန်ကတွေဘုရားရှင်ကိုတော်မြတ်ကြီးထံမောက်လာတယ်လာပြီးတော့ကမ္မထံတောင်းရတယ်ကမ္မထံတောင်းပြီးတော့ကိုယ့်ရဲ့ကိုယ့်ရွာမှာဝါဆိုတရားအထောက်ကြတယ်တတင်းဝါလကြွတ်ပြီးရင်ကျောင်းတိုက်လာပြီးဘုရားရှင်ကိုတော်မြတ်ကြီးကိုလာဖူးမြော်ကြတယ်မိမိအထုတ်တဲ့တရားအကျင့်တွေအကျိုးအကြောင်းလာပြီးရှောက်ကြတယ်။တည်င်းဝါလာလဲကြွ့ရောဇနဘုတ်နေကြတဲ့ယဟန်တန်ဃာတွေကမြို့တက်လာပြီးအကန်တို့ယဟန်တွေ။ဖယားရှင်ကိုရောမြတ်ကြီးကိုဖူးမြော်ဖျားဘူးလာတယ်။မိမိတို့အထုတ်တဲ့တရားတွေကိုရှောက်ပြီးအရှင်တန်တိပုတ္တအရှင်မဟာမောက္ကလနအစရှိတဲ့အကန်တန်ဝကမဟာတန်ဝကအရှင်မြတ်ကြီးတွေကိုကတော့လိုက်ကတော့ကျောင်းတိုက်ကြီးမရောက်ဘူးတော့လေကျောင်းလက်ပတ်ကြီးတာ။ကျောင်းလက်ပတ်ကြီးတော့ဘယ်ရောက်သွားပေကြောင်ရောက်သွားမတ္တိဘုံကြီးကြောင်ရောက်သွားအေးသူတို့ပေးတဲ့နာမည်ပဲခေါ်ရကောင်းကောင်းတတိဘုံကြီးနဲ့ကြောင်ရောက်သွားတယ်ရောက်တော့ဟာကြောင်လိုက်ကြီးလည်းကြီးတာဟေးဟာသင်္ကန်းတွေလည်းအများကြီးပဲတန်ဃာတွေများဘဏ္ဍပြားဘဏ္ဍပါရှိတယ်မသူဝင်မေးဦးမှာပဲဆိုဝင်မေးတာဟာဦးစင်းကြီးဘဏ္ဍပါရှိတော့ကြောင်လိုက်ကကြီးတာပါလားတဲကောင်းမလားကြောင်ကြီးကဘဏ္ဍပါရှိတော့တပါဘဏ္ဍပါနဲ့ဟန်ရှင်ဖေးတပန်းတာပြောတာဟိုလန့်ထားတာဘုသူသင်္ကန်းတော့အတပြီတော့သင်္ကန်းဟိုလန့်ထားတဲ့ကိုယုံကံတပြီတော့ဟိုကသင်းမိုင်တပြီတော့ဟိုကအခင်းကအာအကုန်လုံးသူဟာကြီးပဲအဲ့ဒီမှာနေအာဂန္တုယဟန်တော်တွေကအရှင်ဖေးခေါင်းမအောင်ကျင့်ရမယ်သာသနာမှာအရှင်ဖေးဒီလိုကြီးလုံးလို့တော့ဘယ်ကောင်းမှတော့လူကြီးဌာနလူလောကလူဘဝတုန်းကဘလောက်ချမ်းသာချမ်းသာယဟန်ဖြစ်နိုင်ရင်တော့တပိတ်တလုံးသင်္ကန်းသုံးတဲ့ဘုရားရှင်ကိုတော်မြတ်ကြီးခွင့်ပြုထားတယ်ဘုန်းကံကြီးမှလို့ရတယ်ပဲထားပါအောင်တော့ခေါင်းမအောင်ကျင့်မှာဘာဖြစ်တော့ကိုရှိလို့ကိုဝတ်တာလဲ gain အမဟုတ်ဘူးလေအရှင်ဖေကသာသနာမှာအဲ့လိုကြီးတော့လုံးတော့မကောင်းဘူးလေတော့ပြောပြောရင်ပြောရင်ပြောရင်နေပြီးတော့အဲ့ဒီတပတ်နဲ့မရဘူးအဲ့လိုဆိုရင်အရှင်ဖေကဖျားစီသွားမယ်ဘုန်းတော်ကြီးမြတ်စွာဘုရားတိအောင်ကိုရှောက်မယ်ဆိုဝိုင်းဆွဲကြတာ၄50ပါးပါသွားရတရွတ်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 နဲ့ပါတော့ဘုရားရှင်ကိုရမြတ်ကြီးကပရိသတ်၄ပါးကိုအိုးပရိသန္တတာစကားပြောနေတဲ့အချိန်ပန်းလာပြီဟိုးဝေးရလာပြီလေတန်ဝဋ္ထိဇေတဝန်ကျောင်းတော်ရရောက်ဖူးတဲ့လူတိတဲ့ကျောင်းမုတ်ကနေလာပြီဘုရားရှင်ကိုယ်တော်မြတ်ကြီးသတင်းသုံးနေတဲ့ညီမူရာရှိရောက်ရောက်လေရောက်ရောဟိုးခန္ဓာလောက်ဒီမှာဘုန်းတော်ကြီးမြတ်စွာဘုရားသတင်းသုံးဟိုလေကားထိုက်လောက်နေမှာပေါ့ဘုရားရှင်ကိုယ်တော်မြတ်ကြီးကဟဲ့ဘာဖြစ်လန့်တာတုံးလို့မေးစရာမလိုအကုန်သိပြီးသားလေဟိုးအာဂန္တုယဟန်တော်တွေကတော့အရှင်ဘုရားဟောဒီအရှင်မြတ်ဟုတ်ဒီပုဂ္ဂိုလ်ဟာဗျာဒလူပါဆိုအကုန်ပြောတော့တာပရိသတ်တွေလည်းအများကြီးဝိုင်းကြည့်ကြတာဗောအကုန်လုံးကရှက်လာဝိုင်းကြည့်တော့ဘယ်လိုလုပ်ရှက်လာမရှက်ပါနဲ့ခုနသူတို့လက်ညှိုးထိုးတာじゃမရှက်ဘူး gain သူတို့ဝိုင်းကြည့်ကြတာအဲ့ဒါငါရှင်နဲ့သင်ပစ္စည်းပစ္စည်းရည်အများကြီးနဲ့အဲ့လိုနေတဲ့တိုင်းလေးဆိုတော့ဟုတ်သလားတဲ့ဟုတ်ပါတယ်ဗျာတဲ့
အေးတပိတ်တလုံးသင်္ကန်းသုံးတယ်ရောင်ရဲအောင်ကျင့်ရမယ့်သာသနာတော်မှာအဲ့လိုလှုပ်လို့သင်မသင်သင်မဲစင်သားကြီးတဲ့အော်အဲ့လိုဆိုရပါတယ်ဗျာတဲ့ဖះရှေ့ရောက်တော့ပါတယ်လေအဲ့လိုဆိုရပါတယ်ဗျာတဲ့ခေါင်းမအောင်ကျင့်ရပါတယ်တပိတ်တော်လည်းကျင့်မှာပေါ့ဆိုပရိသတ်ထဲမှာမတ်တရလိုက်တာရပြတော့ဤကတိချိုချာဟမ်ဘာလုပ်လိုက်ဤကတိချိုချာလိုက်တာကဟင်ရှိတို့ပြန်လုံရဲပါအောင်လားတို့အနီးနာဒကာဒကမတွေခဏထားကွဒကမတွေခဏထားဒကာတွေဒကာတွေခဏထားတို့နဲ့အတူနေတဲ့ကိုရင်ဦးစင်းတော်မှာတို့ယင်ဘက်မြင်ဘူးချက်စကားယူကိုစိတ်ကူးနော်ဟုတ်တယ်မလားရှင်ဘုရားမလုံးနဲ့နော်ဒီကဒီဘေးဖယ်ချမဘလို့နေကြမလို့ကဲနေလာနေလာရှင်များတို့မနေနဲ့တော့တို့ကျသူများမြင်သွားရင်ရမရတဲ့ဒီလောက်တော့ခေါင်းမအောင်ကျင့်ချင်းလွယ်လွယ်လေးတဲ့ဘာလို့ဧကတိချိုကြတာဘုရားရှင်ကိုရမကြီးကခေါင်းမအောင်နေဆိုသူခေါင်းမအောင်နေတဲ့အတွက်သုံးတယ်မှာဘယ်နှထဲပဲနေတထဲပဲနေတော့တာအဲ့ဒါကဖះစကားနားထောင်တာလားရွဲတာလားမရှိပါဘူး။ဩအေးအဲ့ဒါသိပြီးတာပဲ။ဟိရိဥဒ္ဒပတံပဏံတုက္ကဓမ္မတမဟိတံတန္တောတပ္ပရိတလောကီဒေဝဓမ္မတိဝုဇ္ဇရိတန္တောကုဏ္ဏနှလုံးသုံးပါးလုံးကိုငြိမ်းအေးအောင်စောင့်ရှောက်ကြည်ညာတော်မူကြအကုန်သောတပ္ပရိတမြင့်မြတ်တဲ့ကောင်းသောစိတ်လုံးရှိသောသူတော်ကောင်းတို့ကိုเทวธรรมติเทวธรรมจิ่นเนี่ยปกโกฤหุ่ยวุษริวุษันติติมัตอัพเปอีตุรกองนี่ဆိုတာเทวธรรมจิ่นเนี่ยเทวธรรมจิ่นมาတော့ลูนัตแลဖြစ်တယ်นัตนัตแลဖြစ်တယ်อริยะนัตแลဖြစ်တယ်มิมิรุรุนี่จิ่นရမယ်ထက်တန်းရောက်မယ်တရားအခုကြည့်ပရိသတ်အလယ်မှာရွှဲလိုက်ပြီဘသူရွှဲတာဖះပြောတော့ရွှဲတာဖះရွှဲတာကဲဒီလူဒီမှာရွေးတတ်တဲ့လူပါလားဟမ်အိုးဖယားမဟုတ်ပါအမေရွယ်ဘူးလားဟမ်အမေရွယ်ဘူးလားဟိုလူမျိုးရွေးတာလားရွေးတယ်လို့တော့မပြောပါနဲ့ရွေးတာလားဖနှောင်းဆောင်တာလားရွေးတာလားဖနှောင်းဆောင်တာလားလက်မကြည့်တာလားမကြားတရားဆောင်တာလားဟမ်လက်မကြည့်တာလားမကြားတရားဆောင်တာလားမိဘကခေါ်မကြားချင်အောင်ဆောင်းတကွယ်အံ့ရောမရွေးနဲ့ရွေးတာတွေပါရှိတာအဖေကိုရွေးကြသည်အမေကိုရွေးကြသည်ဆရာသမားတွေကိုရွေးကြသည်ဘာကြီးဘာတွေဦးကြီးဦးလေးတွေကိုရွေးကြသည်အဲ့ဒါတွေများလုံးလို့စံလေးတစ်ချောင်းရေးထားတယ်မရွေးနဲ့ကိုပဲရွေးသွားမယ်ဟာနဲ့နိဗ္ဗာန်ဆိုတာရွေးရွေးကြီးသွားမှရောက်တာလားဒဲသွားမှရောက်တာလားရွေးရွေးဤသွားမှရောက်တာလားဖြောင်းဖြောင်းသွားမှရောက်တာလားအခုဒီလူတွေဘာလို့မရောက်တာဟောဟုတ်တယ်ပါပါလေဖြတ်ပြီးရွေးလိုက်ဖို့ကောင်းတော့တာတို့ပြောရတဲ့တို့အမေတို့အဖေတခါမှမရွေးဘူးကွယ်အမခန်နေမရွေးဘူးပါဘူးဒါမဲ့ငိုတော့ငိုကြတယ်အမေရှိမှအမေကိုပြုတ်ပြုတ်ပြီးငိုကြသေးတယ်ဒါနောက်တစ်စက်ထုတ်ကြမှာခေါ်မယ်ဒီမှာခေါ်ရင်အချိန်မလောက်ရွယ်တော့မရွယ်ဘူးအမေဖြူဆိုဖြူလိုက်တာပဲအမေမဲဆိုမဲလိုက်တာပဲဒါနဲ့ဖုံကြီးဖြစ်တာမမ့်မိသေးအမေကငါသားအဲ့ဒီသွားအကျွေးသွားတောင်းသားအိမ်မှာထင်းရောင်းဝယ်လောက်တာကိုအမေသွားအကျွေးသွားတောင်းသားတာကိုကကြောင်းပြန်ကလေးကတောင်းခဲ့ပြီးသားဘိန်းလေးနဲ့လှဲ့ပြီးတောင်းခဲ့ပြန်လာအမေတောင်းခဲ့ပြီးဆိုရင်တော့လေအမေကသူခိုင်းတာမလုပ်ချင်လို့ဖြစ်အောင်အမေစိတ်ဆင်းရဲမှလည်းဆိုတယ်မရွယ်ဘူးအမေသွားဆိုတော့တောင်းပတ်စံလို့အမေမနေ့ပြန်ချိန်ထားတာကျွန်တော်ဝင်တောင်းခဲ့တယ်ဘယ်ပြောတော့မှာတော့ငါသားတောင်းစံပတ်စံအရေးကြီးလို့အမေကမှတ်မိတာအေးနေ့ပြန်တော့သူပြေးမယ်ပြောတယ်ဒါပေမဲ့ခဏများရမလားတောင်းစံဟုတ်ကဲ့အမေစက်ဘင်းလေးနဲ့တောက်နဲ့သွားတယ်ရောက်မအောင်တနေ့မှခဏနာပြီးတော့အချိန်တန်လောက်မှပြန်လာတယ်ဒုံနဲ့ပြန်လာတာအမေမတွေ့ခဲ့ပါဘူးအမေဟာတွေ့လားဖေးတွေ့မှာတော့မှာမတော့ပါပဲ။အသင်ပြေးတာမဟုတ်ဘူးတော့မိဘကိုမရွဲ့အောင်ပြောတာမရွဲ့နဲ့ရွဲ့ရင်ကိုပဲရွဲ့တော့ဘာပဲဖြစ်မိဘစိတ်ချမ်းအောင်ထားကြသမ်းပါ
အဖေရွယ်ဘူးလားအမေရွယ်ဘူးလားဩဤကဲဒီမဲဟိုဖះရရွယ်ဘူးလားဖះရွယ်ဘူးလားမေးပြီးတာမေးတာမရွယ်ဖះတော့မရွယ်ကြနဲ့နော်အမေဖေရွယ်တာကနည်းနည်းဘယ်တော်ရမှာတော့ဘယ်ဒီကောင်လည်းစိတ်ညာလာဒီကောင်တော်သေးအမေဖေရွဲ့တာတော့ဘင်းတော်ဘူးမရွဲ့နဲ့တချို့ဖះရွဲ့တယ်တွေ့ဘူးလားဖះရွဲ့တယ်သူကဲဖះကဒီ TV ကြည့်တာနေပါလေကြိုက်လားအခုအိမ်ကြီးတော့ TV ကဘယ်နှထားအော်ဖះစင်ရှိထားကောင်းတယ်အဲ့ဒါဘာလုပ်တာတော့ဟမ်ရွေးဘူးလားဟဲ့မင်းမရွယ်ဘူးအောင်ဆိုခုနပြောတော့ gain ဟောတပည့်တော်ပြောသေးတယ်မဟုတ်တဲ့ဖះမမြင်အောင်ဖះပဲကြောပေးထားတာတဲ့ဘလို့ဖះမမြင်မမြင်ကွယ်ကိုချင်းလဲစာကြည့်ပေါ့အတန်ကျဲကြီးဖွင့်တော့ဖះနာကြီးရောရွယ်ဘူးလားဖះရွယ်ဘူးလားပြောရချင်းနေဖះမရွယ်ဘူးဆိုတဲ့သူတွေဟုတ်ပါတယ်ဗုဒ္ဓဘာသာဝင်သူတော်စင်ဖះတလောက်ကြီးညိုတာမရွယ်ပါဘူးရွယ်ခြင်းရွယ်တောင်မှမသိလို့ရွယ်မိတာဟုတ်တယ်မလားဟိုလိုကြီးတော့မရွယ်ပါဘူးဖះဆုံးတော့တွေပါတယ်ကတ်လားတည်တည်ချာချာကတ်တာလားရွယ်ကတ်တာလားသာဓုပါပဲသာဓုပါပဲတခွန်းချန်ထားတယ်ဘာဖြစ်လို့တုံးဆိုတော့ကိုစားတာကပကံနဲ့ဖះကြတော့ပကံဘယ်ပကံကကြီးဟမ်ကိုကြတော့ဇုံခရင်နဲ့လက်ဆေးတာနဲ့ဘာနဲ့ပွားစားကိုကြည့်ရင်လည်းစမ်းဖះကြတော့ဗါလဲငပြောသေးသေးတပိုင်းအညာမှာဆိုထញက်ကလေးတစ်ခဲအဲ့ဒါဆိုလူချင်းတို့လာရွေးနေတာလားတလုံးမရွေးမဟုတ်တော့ကရွေးချင်းတို့ရွေးတာလားမသိလို့ရွေးတာလားကဲလေးဖြတ်တော့ဖြတ်ချင်လို့ဖြတ်တာလားမသိလို့ဖြတ်သွားတာလားဖြတ်မှကိုယ်အဲ့ဒါလို့လှုပ်လိုက်တဲ့အခါမှလीပရိသတ်လည်းဟဲဆိုအံ့သွားတာတကယ်သူတို့ကောင်းကြီးတွေလှုပ်မလားတကယ်ပညာရှိကြီးတွေလှုပ်မလားဟဲဆိုအံ့သွားဖျားရှင်ကိုတော်မြတ်ကြီးနော်ကြီးနိုးစရာကောင်းတာအဲ့ဒါဟာပရိသတ်လည်းမဒီလိုကြီးလို့ဘာညာဘာညာမဆိုတခုံးပဲပြောလိုက်တယ်ငါရှင်နဲ့လုံခဲ့တဲ့ဘဝဘဝတုန်းက12နှစ်လုံးလုံးဒီဝဓမ္မတရားကိုရှာခဲ့ပြီးတော့အခုသင်မေ့နေဗလားတဲ့โอเคဒီဒီဝဓမ္မတရားကို12နှစ်လုံးလုံးမရရအောင်သင်ပင်ပင်ပန်းပန်းနဲ့ရှာလို့သိခဲ့ပြီးတော့မှအခုမေ့နေဗလားတဲ့ဒါလေးပြောတာအဲ့နလည်းပြောလိုက်ရောအဲ့ဒီယဟန်တော့အတိတရားဝင်သွားတယ်ဟာငါဘဝတန်ត្រာအရင်တုန်းကဒီတရားကိုဒီဝတ္တမတရားကို12နှစ်လုံးလုံးတော့ငါရှာခဲ့တယ်လို့ဘုရားပြောနေပါလားဆိုနားထဲဝင်စိတ်ထဲဝင်သွားတာပေါ့အဲ့ဒီမှနေဧကတိပြန်ပြီးတော့ယုံလိုက်ရမ်းလိုက်တယ်ရမ်းပြီးတော့အေးစီစီလေးတင့်တော်တဲ့အရာမှထိုင်သွားတော့တာကဲဒီလူတွေဘဝတန်ត្រာတစ်ဆောင်လုံးမှာဖြောင်းဖြောင်းတဲ့တယ်လေမနေခဲ့ဘူးလက်နေခဲ့လားအရင်တုန်းကတော့တဲ့တဲ့နေခဲ့ပြီးတော့မှဒီအမေဖေနဲ့တွေ့မှဘာလို့ရွဲ့တာတော့အဲ့ဆိုနည်းနည်းအတိတရားရမလားရမလားဧကတိလေးပြန်ဟောပါဘူးလူတွေကြတော့ဧကတိနဲ့မဆိုင်ဘူးအတိတရားရဖို့အရေးကြီးတာပုထုဇဉ်ဆိုတော့မှားတတ်တာတော့မှားတတ်တာပေါ့စိတ်လုတ်ကိုလို့မှားသွားလိုက်တော့မှဘုရားကအဲ့ဒါလေးပဲသတိပေးတာဘုရားရှိခိုးတော်မြတ်ကြီးကငါရှင်နဲ့ဘဝတန်ត្រာတစ်လျှောက်လုံးကဘဝတစ်ခုမှသင်ဟာဒေဝဓမ္မတရားကို12နှစ်လုံးလုံးပင်ပင်ပန်းပန်းခက်ခဲရင်ရှာလို့သိခဲ့ပြီးတော့မှအခုမေ့ပြလိုက်ပြလားတဲ့မေ့လို့ဒီလိုလောက်တာဗောဟုတ်လားဒီလူတွေတဲ့ဘဝဘဝမှာဒေဝဓမ္မတရားကိုမသိခဲ့ဘူးလားသိခဲ့မှာလားဖះဆူဆူပွင့်ဆရာတော်တန်ဃာတော်တွေပြန်ဟောဒီတရားကဖះပွင့်နိုင်ပေါ်ပွင့်နေအရင်တုန်းကတော့ဒီဒီဝဓမ္မသိပြီခုမှမေ့ပြလိုက်မှလားအဖေလေရွဲ့အမေလေရွဲ့ဆရာသမားလေရွဲ့ဖ
ဖျားတော်ရွဲ့တယ်တန်ခါဆိုတာတော့ပြောမနေနဲ့တော့မရွဲ့နဲ့တော့မရွဲ့ပါဘူးသားပြောတာဆုံးတော်ဟာပေစီသေးသေးလေးတင်တာကဲကိုကြီးဖျားတော်တော်ရေကလားကိုကတနေ့ဘယ်နှခါတော့အဲ့ဒါရွဲ့တာမရွဲ့ပါဘူးဆိုလို့ပြောရတာကိုတစ်ခါတော့ဖျားတစ်ခါကပ်ဖို့ကိုနှခါတော့ဖျားနှခါကပ်ဖို့ကပ်လားကိုယ်ဆေကတော့တော့မပြောပါနဲ့တော့အမလေးဖုန်းကြီးရှိပြောရင်လည်းညာတာတွေပါကုန်လိမ့်မယ်အေးမရွယ်နေအဲ့ဒီမှတင်စောစောကအာကဏုယဟန်တော်တွေကဘုန်းတော်ကြီးမြတ်စွာဘုရားဟောဒီအရှင်မြတ်ရဲ့ဒီဘဝမှာဖြစ်တဲ့အကြောင်းတော့သိပါပြီဘုရားဒေဝဓမ္မတရားဆိုတာဟိုလွန်လေဝေးစွာရှေးခါတုန်းကဒီအရှင်မြတ်ကဆက်နေတဲ့လုံလုံရှာခဲ့တယ်လို့ပြောပါတယ်ဗျာဘယ်ဘဝတုန်းကဘယ်တုန်းကဘသူစီကနေဘလို့များရှာခဲ့တာလဲလို့တပည့်တော်တို့ကိုပြောပြပါဗျာကဲအဲ့ဒါလို့လည်းပြောလိုက်ရောဘုန်းတော်ကြီးမြတ်စွာဘုရားကအတိတ်ပြန်ပြောတာဘုရားရှင်ကိုရမြတ်ကြီးကဒီအထံကရာဆရာမြတ်ကြီးပြောတဲ့စကားဟာဥပဋ္ဌံဗျာမာနောတဲ့ဒီအမျိုးကောင်သားဆက်နေတဲ့လုံလုံရှာခဲ့တဲ့တရားမေ့ပြီးတော့ဒါလို့လှုပ်လို့ဥပထံမြာမာနောတရားရဖို့ရအတွက်ထောက်ပံ့ပေးနေတာလေတနည်းပြောမှဆိုရင်တော့ဘုရားရှိမှပြိတ္တရှိမှတန်ဃာတွေရှိမှပြိတ္တတွေရှိမှအိုးဒီလိုဧကတိချွတ်ချတာဟာဘလောက်ပြည့်ကြီးရိမ့်ရိုက်ပြီးဇောက်ထိုးလဲသွားမှဆိုလို့ဘုရားကထောက်ပံ့နေတဲ့အတွက်အဲ့ဒီကြောင့်ပြန်ပြောတာဗာရဏသီပြည်ကြီးမှာဗြဟ္မရမင်းကြီးစိုးစံအုပ်ချုပ်သိလွန်ခဲ့တဲ့ဘဝတုန်းကဘဝဘဝတွေတုန်းကဘဝတစ်ခုမှာတိုင်းပြည်အုပ်ချုပ်မင်းလုပ်တဲ့ရှင်မင်းကြီးမှာအက္ကမဟေတိရှိတယ်။ရှိတော့အဲ့ဒီအက္ကမဟေတိကညီသားလေးနှစ်ယောက်ဖွားတယ်။မဟိတန်တကုမာရစန္ဒကုမာရမဟိတန်တဆိုတာမြေလိုကြီးကျယ်မြင့်မြတ်တဲ့သာသဆုံးမတတ်တဲ့ပုဂ္ဂိုလ်။စန္ဒဆိုတာလာမင်းလိုအေးတဲ့ပုဂ္ဂိုလ်ပေါ့။အဲအဲ့ဒီသားလေးနှစ်ယောက်အိုးသွားလေလာရဲ့အရွယ်လေးတော့ကနေထင်ပါလေ။ဆလင်းငါးနှစ်လောက်ရောက်တဲ့အရွယ်နဲ့တူပါမိဖုရဲ့ခေါင်းကြီးကကံကုန်သွားရှာတိုင်းပြည်အုပ်ချုပ်မင်းတို့တဲ့ရှင်မင်းတွေထုံးစံအတိုင်းနောက်တစ်ယောက်ကိုအက္ခမဟေတိမြောက်ပြီမြောက်တော့သူချစ်ခင်နှစ်သက်တဲ့သူကိုအက္ခမဟေတိမြောက်လိုက်ပြီးတော့အဲ့ဒီကတားယောက်ျားလေးမွေးလာဒုရိယကုမာရာလို့အမည်ပေးလိုက်ဝန်တန်လုံးတော့အိုးအဲ့ဒီတားလေးကြည့်ပြီးတော့ဒီနောက်အစ်စ်အက္ခမဟေတိကိုလည်းအမလေးသဘောကျပြီးတော့သားလေးကြည့်ပြီးတော့သားယောက်ျားလေးမွေးတော့အမလေးစူတောင်းစမ်းမှာစူတောင်းစမ်းမှာလူတွေစူတောင်းပေးမယ်အဲ့ဒီမှာတင်အက္ခမဟေတီကသူ့သားလေးအတွက်တောင်းကျင်တော့စိတ်ထဲကနေပြီးတော့တောင်းကျင်တဲ့စိတ်ကိုမျိုးသိပ်ပြီးအသင်မင်းကြီးစူပေးမယ်ဆိုတာအကျွန်ုပ်လက်ခံပါနဲ့အသင်မင်းကြီးစူပေးမယ်ဆိုတာကျွန်တော်လက်ခံပါနဲ့သားတော်လေးအတွက်အကျွန်ုပ်စူပေးမယ်ဆိုတာလက်ခံပါနဲ့အခုတော့မတောင်းသေးမတောင်းသေးဘူးတဲ့အခုပဲကြမှတောင်းဒီသူတို့လည်းအဲ့လိုစိတ်ပဲနေတူတယ်နော်အရွယ်ရောက်မှတောင်းမယ်ဆိုပြီးတော့ဟောအရွယ်ရောက်လိုက်ကြဆိုတန်းတော်အငယ်က14ငါးနှစ်16နှစ်လည်းရောက်တန်းတော်ကြီးတွေက20စိတ်လည်းရောက်ဒီတန်းတော်အငယ်လေးအတွက်အိမ်ရှိတောင်းပြီအိမ်ရှိဥပရာဇာရာတူတောင်းပြီအဲ့ဒီမှာနေမင်းကြီးကဟေးတပည့်ဟန်တောင်းမှလာအသင်မင်းကြီးမွေးဖွားတော့ကမိဖွားတန်းစင်တော့ကအသင်မင်းကြီးပဲဆူပေးထားတာလीမဟုတ်ဘူးအထက်မှာအကူနှစ်ယောက်ရှိသေးတယ်အကူနှစ်ယောက်ရှိရတာနဲ့ညီကိုအိမ်ရှိမင်းပြေးငါဘယ်လိုလုပ်ကောင်းမလဲဟာမရဘူးဘာညာနဲ့ပြောတော့မှမင်းကြီးကစဉ်းစားတယ်အေးပါပေးပါမယ်လို့ပြောပြီးတော့မှသားကြီးနှစ်ယောက်ကိုခေါ်လိုက်တယ်မပေးပြန်ရင်လည်းသားကြီးနှစ်ယောက်အန္တရာယ်များပြီပေးပြန်ရင်လည်းပဲကောင်းရင်တော်ရဲ့မကောင်းရင်ဆိုးမြည်ပေးတော့ပေးရတော့မှပဲတဲ့မင်းတို့ရဲ့နှုတ်ကတိအတိုင်းဆိုပြီးတော့အဲ့ဒီမှာသားကြီးနှစ်ယောက်ကိုခေါ်ပြီးတော့အမောင်တို့ပစ္စည်းဥစ္စာတွေထုတ်တနေ့တည့်ရတကြွေပြေးကြတော့တဲ့အဝေးကိုတဲ့သားကြီးနှစ်ယောက်ကိုတင်းတို့နှက်ခတ်ကိုကြည့်လို့သတင်းစကားကိုနားထောင်လို့အကျွန်ုပ်နှံ့ရဆံပြီးဆိုမှတင်းတို့ကံနဲ့တင်းတို့ဖြစ်လာလိမ့်မယ်တဲ့အခုတော့အန္တရာယ်များလုံးတော့ပြေးတော့တယ်ပြေးတော့ဆိုတော့အကူကြီးနှစ်ယောက်ကပါလေအထုတ်ဆွဲပြီးတော့မသိအောင်ပြေးပြီညီငယ်လေးရှိပါသည်သူရိယကုမာရသူကဒီအကူတွေနဲ့အဖေတူအမေခွဲဆိုပေမဲ့ညီကိုအရင်လိုချစ်သည်အကိုကြီးနဲ့ရိတ်ကလေးမြင်ရောသူလည်းလိုက်ပြီးတော့အကိုကြီးတို့ဘယ်သွားမလို့အာငါတို့ဟိုလိုဒီလိုပြောလို့မရအောင်လိုက်မယ်ဆိုအတင်းလိုက်တာ
နှစ်ယောက်ထဲသွားဘူးကဘယ်နှစ်ယောက်ဖြစ်သွားသုံးယောက်ဖြစ်သွားတယ်သုံးယောက်ဖြစ်သွားတော့သွားကြကဲပြောမရတော့လိုက်ဟာဆိုသွားလိုက်ကြတာတရားဝင်တရားထွက်တော့တောင်းဟိုးခတ်ဝေးဝေးတိုက်ဆုပ်ပြည်စံသွားသွားတဲ့အခါမှာတောအုပ်တစ်ခုကိုရောက်တဲ့အခါမှာအမောဖြေကြတယ်အဲ့ဒီတောအုပ်ကြီးရဲ့အနီးမှာပဲအဲ့ဒါရေအိုင်ကြီးရှိသည်ကြံမျိုး၅ပါးနဲ့လည်းပြည့်စုံတဲ့ရေအိမ်ကြီးကလည်းကြည်လင်တန်ရှင်းဘေးမှာလည်းတစ်ပင်ရိတ်တင်နေနားခိုစရာကလည်းကောင်းဒီလမ်းကဖြတ်သွားတဲ့သူတွေအိုးသူတို့တွေဖြတ်သွားလမ်းတော်လမ်းနာကလည်းရှင်းအဲ့ဒီမှာညီငယ်လေးကအကိုကြီးရေတောက်ချင်ကဲတောက်ဆိုသွားညီငယ်လေးကကန်နေစင်ခလန်းလန်းသွားပြီးတော့ကန်နေဝေးဝေးအိမ်မှာနားနေခလန်းလန်းသွားပြီးဆင်းလဲစင်လမ်းလာဘွားကနေပေါ်လာတာရက်ခိုင်ဘလူးရေကိုစောင့်နေရက်ခိုင်ဘလူးဟုတ်ကရေးတယ်လေဆင်ရေးလဲထီလဲထီတော့ဘွားဆိုပလားတင်းမတူလေငါသူရိယကုမာရမင်းသာတိုင်းပြောက်ချုံမင်းလောက်တဲ့ပုဂ္ဂိုလ်ရဲ့သားအငယ်ဆုံးအေးဟုတ်တယ်ငါကလေဒီမှာစောင့်နေရက်ခိုက်ပဲတင်ပန်လို့မလဲရေးတော့မယ်သုံးမယ်ချိုးမယ်လေကြံစွဲကြာရုပ်ချိုးစားမယ်လေအမောဖြေမယ်လေအေးလုတ်ခွင်းတော့ရတယ်လုတ်ပါဒါပေမဲ့လို့ဝတ်တော်နဲ့မင်းကြီးကအကျွန်ုပ်ကိုခံစားခွင့်ပေးသည်ဟုတ်ဒီထဲလာတဲ့သူတွေကိုအကျွန်ုပ်ကြည်နိုင်ရင်ခွင့်ပြုသည်မကြည်နိုင်ရင်ဖန်ဆာလို့ရသည်ဟာဘာလို့မကြည်နိုင်အကျွန်ုပ်ဒေဝဓမ္မတရားသိခြင်းနဲ့ဗာတရားအထက်တန်းရောက်စေတဲ့တရားလူနဲ့နဲ့နဲ့အရိယနဲ့ဖြစ်စေတဲ့တရားအကျွန်ုပ်သိခြင်းအသင်သိသည်ရှိသောအကျွန်ုပ်ကိုပြောပြီးရေချိုးရမကလို့ဘာပဲလုပ်လို့ကြိုက်တာလို့ခွင့်ပြုမယ်မတိလူကတော့အကျွန်ုပ်ရေကိုထိသုံးတဲ့အတွက်ကြောင့်မို့အသင်ကိုဖန်ဆာမယ်သိတာဗောတဲ့ဒေဝဓမ္မအဒေဝဓမ္မသိရင်ပြောပါအသင်မင်းသားအကျွန်ုပ်ရိုးသေးစွာနားထောင်မှမို့တော့အေးတဲ့ဒေဝဓမ္မဆိုတာနေနဲ့လာတယ်ဗါတဲ့အထက်တန်းရောက်အောင်ဆိုတော့အမြင့်ဆုံးမှဗာနဲ့ဗာနဲ့ပဲရှိအေးအဲ့ဒါတော့အထက်ကရာမပြောဘူးကိုယ်စိတ်ကူးနဲ့ကိုပြောတယ်ဖြည်းလာနေနဲ့လာတယ်အေးနေနဲ့လာဆိုတော့အဒီမှာလာခဲ့ဆိုခေါ်သွားရေတဲ့ငုတ်ပြီးသူ့ဗိမာန်နဲ့သွားထဲ့ချုပ်တာနောက်ညီငယ်လေးမလာတော့ဘသူကလိုက်လာသူ့အကိုအလက်ကလိုက်လာလိုက်လာပြီးဒီလိုပဲမေးပြန်နေမေးတော့တိတာပေါ့တိပြောဆိုအရက်လေးမျက်နာဖန်ခေါ်သွားဗျာညီနှစ်ယောက်တက်မလာပါလားညီနှစ်ယောက်ပြန်မလာပါလားဆိုတော့အကိုကစဉ်းစားပြီးလာကြည့်တော့လာတွေ့ပြီဆင်းတဲ့ခြေရပဲရှိတယ်တက်တဲ့ခြေရမရှိဘူးအဲ့ဒီမှာအရေးပြန်နာပြီးတော့ညီတွေပြန်တက်လာအောင်မဆောင်တော့သိသွားပြီသိသွားပြီအဲအဲ့ဒီမှာအကြီးဆုံးမင်းသားကအေးစီစီစောင့်နိုင်ပေမဲ့ဘလူးကမစောင့်နိုင်တော့ဘူးမစောင့်နိုင်တော့ဘဝကနေဧည့်သည်လို့လို့ဘာလို့လို့ဟန်ဆောင်ပြီးတော့လာပြီဟာအသင်ဘသူလဲမင်းသားနဲ့တူလိုက်တာအသင်ညီတွေတောက်ပန်းလာဘာညာလဲ तू ကအဲချုံညွန်ပြရောညွန်ပြတော့မှအဲ့ဒီမင်းသားသင်ဘသူလဲသင်ရက်ခိုက်ဘလူးမဟုတ်ဘူးလားအကျွန်ုပ်ညီနှစ်ယောက်ဖမ်းထားတယ်မို့လားဟာဟုတ်ပါတယ်သိပါတယ်သိတယ်ဖမ်းထားတယ်အသင်လဲရေချိုးခြင်းချိုးပါတောက်ခြင်းတောက်ပါကြားဆွဲကြာရိုးတွေစားခြင်းစားပါဒါပေမဲ့ဒေဝဓမ္မမသိရင်တော့ဘာလုပ်မှာလဲဖမ်းစားမှာပဲတဲ့အဲ့ဒီမှာဒီမင်းသားမဟိတန်တကသိပါတယ်တဲ့ဒေဝဓမ္မတရားသိရင်ပြောပြပါဒီလိုမရဘူးမြင့်မြတ်တဲ့တရားစကားကိုပြောတော့မယ်ရေချိုးရမယ်အာဘလုတ်တန်ရှင်းအောင်ကျင်းရမယ်တကုလုံးတန်ရှင်းအောင်လုပ်ရမယ်မြင့်မြတ်တဲ့နေရာမှာထိုင်ရမယ်ကြံစွဲကြာရိုးစားပြီးတော့မှခေါ်နိုင်မယ်ဆိုကဲအသင်မင်းသားကြိုက်တယ်လို့လုပ်ပါဆိုအကုန်လုံးရေတောက်သုံးချိုးကြံစွဲကြာရိုးစားပြီးတော့မှကိုယ်လက်တန့်စင်ပြီးတော့မှမြင့်မြတ်တဲ့ပလင်နေရာခင်းအမြင့်မှာထိုင်ဘလူးကအနိုင်မှာထိုင်အဲ့ဒီမှာဒေဝဓမ္မတရားခေါ်တာဟိရိဥဒ္ဒမ္ပသမ္ပန္နံတုက္ကဓမ္မတမဟိတံတန္တောတပ္ပုရိတလောကေဒေဝဓမ္မတိဝုဇ္ဇရိဟိရိဥဒ္ဒမ္ပသမ္ပန္နံတုက္ကဓမ္မတမဟိတံတုက္ကဓမ္မတမဟိတံစင်ကြဲတဲ့ကုသိုလ်တရားမှန်သမျှမိမိစိတ်မှာဖြစ်အောင်လုပ်နိုင်သည်ဟိရိဥဒ္ဒမ္ပသမ္ပန္နံအရှက်တရားအကြောက်တရားနှစ်မျိုးနဲ့ပြည့်စုံမှရသည်ဒေဝဓမ္မဆိုတာနှစ်မျိုးပဲရှိတယ်လူနဲ့ဖြစ်ခြင်းလည်းပဲအချက်အကျောက်ရှိရတယ်။နတ်နဲ့ဖြစ်ခြင်းလည်းအချက်အကျောက်ရှိရတယ်။အရိယနဲ့ဖြစ်ခြင်းလည်းအချက်အကျောက်ရှိရတယ်။ဟိရိတရားဥဒ္ဒပတရားဟိရိဆိုတာဒီအကုသို့လောက်ရပြောရစိတ်ကူးရမှာရှက်တာ
ဥဒ္ဒဘတရားဆိုတာအကုသို့လောက်ရပြောရစိတ်ကူးရမှာကြောက်တာဘယ်ကုသို့ဖြစ်ဖြစ်ဘယ်ကုသို့ဖြစ်ဖြစ်ဘယ်သူကြောင့်ဖြစ်တာဟိရိဥဒ္ဒဘကြောင့်ဖြစ်တာမြန်မာလူတော့ဟိရိဥဒ္ဒဘကနှုတ်ကျိုးနေကြပါတယ်ဟုတ်တယ်မလားအရှက်ကြောက်လို့ပြောရမလားဟိရိဥဒ္ဒဘလို့ပြောရမလားဟိရိဥဒ္ဒဘတရားအိုတရားနာပရိသတ်အပေါင်းသူတော်ကောင်းတို့နိဗ္ဗာန်ရောက်ခြင်းဟိရိဥဒ္ဒဘရှိပါလေနတ်ပြည်ရောက်ခြင်းလဲဟိရိဥဒ္ဒဘရှိပါလေလူတွေအထက်တန်းရောက်ခြင်းလဲဟိရိဥဒ္ဒဘရှိပါလေအဲ့ဒီဟိရိဥဒ္ဒဘတာမရှိရင်ဇုံဇုံမြုပ်ပြီဟုတ်လားခဲ့တွေ့ကြည့်ကိုယ်တန်နဲ့မှာအချက်အကျောက်ဘယ်လောက်ရှိသလဲဟိရိဥဒ္ဒဘဘယ်လောက်ရှိသလဲဩအသက်အရွယ်ကြီးတဲ့သူတွေလည်းငယ်ရကြီးလာတာပါပဲမိဘတွေဘာတွေနဲ့ထမင်းစားဘူးလားအဖေနဲ့အမေနဲ့အဖေရဲ့အမေရဲ့ကိုရဲ့၃ယောက်စားဘူးလားစားဘူးတယ်နော်အဖေမိပကံလေးကိုဟင်ဥချဘူးလားဟမ်နေတိုင်းဟမ်မလီတို့ဖြင့်တစ်ခါမှတ်မိလေဘဲဥဟင်လေးဘဲဥဟင်လေးအမလီဒီလိုထချမ်းထချမ်းလေးချိတ်ချမ်းပြီးတော့ချက်တာလေးဘက်လောက်ပဲရှိပါလေအဖေရဲ့အမေရဲ့ကိုရဲ့စားတာကိုကအဖေထည့်ပြလိုက်အဖေဥချအဖေအေးမင်းမေးပေးကွာအမေရဲ့ရုပ်ငါသားစားကိုကလည်းမဟုတ်ဘူးအဖေစားជីနူးစရာကောင်းလိုက်တဲ့အဖြစ်လေးဟုတ်လားတချို့အဖေအမေနဲ့တူတူစားဥချဖို့နေနေတာလားဘယ်သူမှမစားခင်တော့ဟင်းအိုးတဲ့နှိုက်စားမစားဘူးလားစားဘူးလားပြောစားဘူးတယ်မို့လားအလုံးမစားဘူးကမလို့ပြစားဘူးစားဘူးတယ်ပြောပေါ့အိုတရားနာနေတဲ့ပရိသတ်အပေါင်းသူတော်ကောင်းတို့ဒီထမင်းဟင်းဘသူရှာကျွေးတာဒီထမင်းဟင်းကိုဘသူကချက်ကျွေးတာရှာကျွေးချက်ကျွေးတဲ့ဒီအဖေအမေကိုတောင်မှဥလေးမချဘဲနဲ့စားနိုင်တာဘယ်စိတ်အရှက်လည်းမရှိပါလေအကြောက်လည်းမရှိပါလေအဲ့ဒါမျိုးတွေမလုပ်ကြနဲ့ဟုတ်လားအရှက်ရှိသမ်းမှာအကြောက်ရှိသမ်းမှာအရှက်အကြောက်ရှိရင်ကုသိုလ်ဖြစ်တယ်အကုသိုလ်မဖြစ်ဘူးဘယ်ကုသိုလ်လှုပ်လှုပ်ဘယ်ကုသိုလ်လှုပ်လှုပ်တခြားစဉ်းစားကြည့်နော်မိဘကရှာကျွေးတာကိုကမျက်နှာပြောင်တိုက်ပြီးအမေဖေရှေ့ထားပြီးတော့ဗပြင်းနဲ့ပြင်းနဲ့ဆိုင်ဘယ်လောက်ရှက်စရာကောင်းလို့ဘလောက်ကြောက်เสียကောင်းလို့ရှင်းတာခုပြောတာရှင်းတော့ပြုံးကတော့အတန်မကြေဘူးခွေဟုတ်လားတော့ပြုံးမမေးတော့ပါជីជីဝင်းပြောင်းလာအជីជីဝင်းမေးမှနဲ့တူတယ်နေဥချစားဘူးလားနေပြီးတာစားဘူးပြီးတာသေချမ်းညံ့နဲ့စဉ်းစားမိမိတို့ခုလို့စားနိုင်တောင်းနိုင်ပြည့်စည်ဥစ္စာတွေပြည့်စုံအောင်အရင်ဘဝကမလူခဲ့ဘဲနဲ့ရမလားဟေ့ဒီစည်းဝါးဥစ္စာဘယ်သူကရှာပေးတာဒါနာဟုတ်တယ်မလားအလူဒါနာရှာပေးတာမဟုတ်လားအိမ်ကောင်းကောင်းရတာဒီကျောင်းလူဒါနာကြောင့်ရတာအငှိုစားကောင်းကောင်းရတာဒီသင်္ကန်းလူဒါနာကြောင့်ရတာအစားအသောက်ကောင်းကောင်းစားနေရတာဒီဆုံးလူကြောင့်ရတာကျမ်းမာရေးကောင်းနေတာဒီဒီသူတို့တော့သိနေပြီတို့ဟောစရာမလိုတော့ဆိုတရားမြန်မြန်သိလိုက်တာပဲကောင်းโอ้ตยานาปริตตอปองตุรองก้องโลชัดตัดไล่จะซ้ํามาจောက်ตัดไล่จะซ้ํามาฐานะก็ปี้ได้ซีบัวองค์สาดีเนี่ยฐานะโกญัตนะเปียงไต่ปี้ซ้าวนล่ะบ่บ่มาผีเนี่ยบะซะผีไม่ผีเนี่ยเตชาซึนซากะนี่เปลี่ยนอุลินโกเจื้อซื่อรอเชิญบะมอเสียรออีโตเปลี่ยนอุลินธรรมดุระจั่วเมซอโลมะเนกะมาถะณีจิ้นเปลี่ยนละดาอเปมันขันบีฮ้อไปนี่ดาမင်းည9နာရီကျော်မှကို့တောင်စုံးကပြန်ရောက်တယ်ညာလဲကို့အလုပ်ကိုလုံးနဲ့ကောင်းကောင်းမကျင်းရဘူးဒါလေးပြောချင်လို့ဟောပေးတာဒါနာကပေးတဲ့စီးပွားဥစ္စာတွေနဲ့ဒါနာမပြုတ်ပဲမျက်နှာပြောင်တိုက်စားဘူးသလားစားရဲသလားပြီးကို့ကိုကြိုက်သလိုဖြေရတယ်တရားပွဲဖြေတာတစ်မျိုးအိမ်ကြတော့တစ်မျိုးအိမ်ကြတော့ကိုမွေးထားတဲ့အသားတစ်မျိုးတော့အမေဒီကြောင်ရင်နဲ့ကနော်ကျွန်တော်ဒီဝသားတော့လေးစားနိုင်မယ်ဟက်ကောင်လေးအဲ့ဒါနင့်အဖေဖို့ဟောလို့ပုံကတ်
တန်းသမီးကြတော့မကြွေးချင်ဘူးနင့်ဖေဖို့တကိုင်တိချာစဉ်းစားတော့အမေအဖေကရှာကြွေးချက်ကြွေးတဲ့ထမင်းကိုဥချပြီးမစားတဲ့သူသည်ဒါနကပေးလို့ချမ်းသာလာတဲ့စီးပွားဥစ္စာကိုဘယ်တော့မှဒါနပြန်ပြုတ်လိုက်မည်မဟုတ်တို့မိကောင်းဖန်ကောင်းနဲ့နေလာရတဲ့မိကောင်းဖန်ကောင်းမြန်မာဗုဒ္ဓဘာသာဝင်တွေဒီနိုင်ငံကဗုဒ္ဓဘာသာဝင်အမေအဖေတွေဆုံးမတာအဲ့ဒါတို့တို့ခတ်စားလဲရတယ်ဒါပေမဲ့ဘာဖြစ်လဲသာသမီဥချပေးသာသမီဥချပေးဘလောက်ကောင်းလို့မိမကရှာကြွေးချက်ကြွေးတဲ့ထမင်းဟင်းကိုသာသမီကဘာလုပ်ရသည်မိမဥချစားရတယ်အဲ့ဒါဟိရိကုတ္တပါရှင်လောက်ခုပြောတာဒါနကပေးတဲ့စီးပွားဥစ္စာဒါနကိုမျက်နှာပြောင်တိုက်ရဲသလားတိုက်နေတဲ့သူတွေတပုံကြီးမလူပဲနဲ့စုသိမ့်ထားတာတွေဟုတ်တယ်မလားသေမအထုတ်လိုက်မိဘမျက်နှာပြောင်တိုက်တာရဲ့ဒါနမျက်နှာပြောင်တိုက်တာရဲ့ဘယ်ဟာနည်းနည်းတော်သေးဟမ်ဘယ်ဟာမှမတော်လဲနှမျိုးလုံးတိုက်နေတာပဲโอ้ติยานันปริตอปองตุรกองโตตีละ5บ8บ10บสัตติอาภิญส่องทิ้งเนี่ยตีละทีมิมิเยอัตตะโกชีเสทีจ้ํามาเสทีหุดมะล่ะดิแล้วขันนาโกจ้ํามาตันซวนเนี่ยคามาตีละก็ไปได้ดีอโจเนี่ยตีละโกญัตนะเปียงไต่พี่รอตีละดิเนี่ยเป็ดฉินล่ะอแช่อเจ้าไม่ชื่อโกเป็ดနေတဲ့သူတွေတပုံကြီးဟုတ်လားဘကုငါဟောမဲ့တာအရှက်အကြောက်မရှိတဲ့သူတွေအဲ့ဒါပဲဟုတ်လားလက်ချီအစုံအလင်းနဲ့ဘဝတန်ត្រာမှာဝေယဝဆလုတ်ခဲ့ကြလေကုန်ပြီအဲ့ဒီဝေယဝဆလုတ်ခဲ့လို့ပဲခန္ဓာကိုယ်အချိုးစားလူးစင်းမိပြီးတော့လက်တွေခြေတွေပါပါသည်လက်ချီပါအောင်ပေးခဲ့တဲ့ဝေယဝဆကိုမျက်နှာပြောင်တိုက်ပြီးတော့ပြင်းနေကြအောင်မလားတပြည့်စည်းလဲမကိုင်းကြမ်းလဲမတိုက်ဖယားတောက်တော်ရေကလည်းချင်အောင်ပေါ့တဘောပေါင်လာခုပြောတာမျက်နှာပြောင်တိုက်ရဲသေးလားတမထအားထုတ်လို့စိတ်ကလေးကြည်လာမှစိတ်ကြည်တဲ့အချိန်မှတမထကိုအားမထုတ်ပဲနေရင်မျက်နှာပြောင်တိုက်တာဉာဏ်ရှိလို့ဝိပဿနာအားထုတ်လို့ဉာဏ်ရှိလာတဲ့အခါမှရှိတဲ့ဉာဏ်လေးတဲ့ဝိပဿနာအားမထုတ်ရင်မျက်နှာပြောင်တိုက်တာဟုတ်လားဧကတိချွတ်ချတာတဲ့ဆိုတယ်ကိုယ်တို့တို့ယဟန်ဧကတိချွတ်ချတော့ရည်လိုက်ကြတာကိုကြတော့ဒါနကပေးတဲ့စည်းဝါဗပြင်းနှပြဲစားပြီးပြန်မလူတာကြတော့မရှက်တတ်ဘူးအခုတော့ပြုတ်မေးကြည့်ရှက်တတ်လို့ဒီချောင်းလူတာကြောက်တတ်လို့ဒီချောင်းလူတာအဲ့ဒီအသည်လေးဝင်ရမှာဟုတ်လားဖះတော့တော့ရည်ကကြစားမှန်ကွယ်စီမီကံပန်းကကြစားမှန်ကွယ်ဒါနကပေးတဲ့ပစ္စည်းဥစ္စာတွေနော်ရှိတယ်ရှိတယ်မိဘပေးတဲ့အမွေပေါ်နဲ့မိဘတိုက်ပေါ်တက်နေပြီးမိဘအချိုးမကျလို့ဆိုမောင်းချတဲ့သူရှိတယ်အဲ့ဒါတည်းသိုးတဲ့ဒါနကပေးတဲ့စီးပွားဥစ္စာတွေကင်ပြီးတော့ကက်စီနဲ့နေပို့သိုးတယ်ဟုတ်လားဟောလိုက်ချင်တယ်ကွတဏှာကြီးပြေတော့မှာမို့လို့မဟောပါဘူးတဏှာကြီးပဲတော့ပါမှာဟီရီဆိုတာရှက်တာဥဒ္ဒပဆိုတာကြောက်တာဟီရီဆိုတာကသူများသိเสียမလို့ကိုယ့်ကိုရှက်တတ်ရတာဟိရိဆိုတာကိုယ့်ကိုရှက်တတ်ရတာဥဒ္ဒပဆိုတာသူများကိုကြောက်ရတာဥဒ္ဒပအနေနဲ့ပြောရင်ငါဒီလိုလှုပ်လို့ဘယ်ကောင်းမလဲဒီလိုပြောလို့ဘယ်ကောင်းမလဲဒီလိုစိတ်ကူးလို့ဘယ်ကောင်းမလဲအဋ္ဌိမန္တာတကိုးကြီးတဲ့လူတွေ net တွေရှိသည်ဒိဗ္ဗစက္ခုအဘိညာဉ်ရတဲ့လူတွေ net တွေရှိသည်ဟုတ်လားပရစိတ်တဝိဇာဏနာဝိဓုပရစိတ်တဝိဓုသူများစိတ်ကိုတီးတဲ့သူတွေရှိသည်ဘေးလူကိုကြောက်ရတာအဲ့ဒါဥဒ္ဒပအရှက်ကြတော့ကိုယ့်ကိုရှက်ရတာဘယ်သူမှသင်စရာမလိုဘူးဒါကြောင့်မို့ပြောပြီးသားဒါကြောင့်မို့ပြောပြီးသားဘေးလူကိုကြောက်ရတာကအဖေဆုံးမှတလို့ကိုယ့်ကိုရှက်ရတာကအမေဆုံးမှတလို့ကြိတ်ပြီးတော့ရှက်ရတာဇာတိရဲ့ဝရရဲ့ဘသူရိယရဲ့ဘဟုသစ္စရဲ့လေးမျိုးဇာတိဆိုတာကိုယ်ဇာကိုယ်ဇာကိုကိုကြည့်ပြီးတော့အကုသို့မလုပ်ရတာဟေးဘာလို့လုံမှာတော့ဒါတငါသေးတွေလုံတဲ့အလို့ဒါမုတ်ဆိုးတွေလုံတဲ့အလို့ဟုတ်တယ်မလားသူများအသက်သက်တယ်ဆိုတာတငါသေးတွေလုံတဲ့အလို့
သူများပစ္စည်းခိုးတယ်ဆိုတာတကယ်သခိုးချဘိုးတွေလုံးတယ်အလုံးငါလိုလူမျိုးကဒါမျိုးလုံးလို့ဘယ်သိတော့မှာတော့ဘသူမှသင်ပြရတာမဟုတ်ဘူးအမေကသမီးကိုကြိတ်ဆုံးမတယ်လို့ကိုဟီရီကကိုဘာလုပ်ပြရမှာလဲဆုံးမပြရမှာဟီရီဩဒပတံပနာဟီရီဆိုတာအရှက်တရားအမေဩဒပဆိုတာအကြောက်တရားအဖေဟီရီဩဒပတံပနာအရှက်အကြောက်မိဘနဲ့နေရတဲ့ပုဂ္ဂိုလ်သည်ပုဂ္ဂဓမ္မတမဟိတံစင်ကြယ်ပြီတဲ့ကုသိုလ်တွေအလကားနေရင်လို့ရပြီတဲ့အလကားနေရင်ဆိုတာဟိုအာရပါရပြောလိုက်လို့တော့အလကားနေရင်တော့ပဲရမှာအရှက်အကြောက်တရားရှိရင်ကုသိုလ်ကရနေပြီတဲ့ဒါသတိထားတယ်ဟုတ်ဒီကဘာအင်းနာဟောရပိုကောင်းလေကမုံပွင့်ရှေ့မှာတော့ခေါ်လိုက်ခြင်းလေတို့အပြီးပြဆိုင်ရထေရဝါဒဗုဒ္ဓံတာနာပြုတက်ကတော့တို့အဆောင်ကနေစံတင်ဆောင်ဘက်သွားရင်မြင်းကြတခုပဲရှိသစ္စာဆိုလို့ရတယ်အဲ့ဒီလမ်းအခုမှမြင်းကြကမကူးတဲ့အခါတခါမှရှိမြင်းကြတွေ့ရတဲ့ဟိုဘေဘေးကူဒီဘေကဘေးကူမရှိဘူးဘသူကခိုင်းတာလို့ဆိုကိုယ့်ကိုရှက်တာကိုယ်ဆက်ကိုကိုကြည့်ပြီးရှေ့ရသည်ကိုအရွယ်ကိုကိုကြည့်ပြီးရှေ့ရတယ်ငါတို့ယဟန်ဖြစ်ပြီးဘာလို့ဒီလိုလုပ်မှာတော့ငါတို့ကိုရင်ဖြစ်ပြီးဘာလို့ဒီလိုလုပ်မှာဖယားသားတော်သမီးတော်တွေဖြစ်ပြီးဘာလို့ဒီလိုလုပ်မှာလို့ငါတို့ဖယားတကငါတို့ကြောင်းတကဘာလို့ဒီလိုလုပ်မှာတော့ကိုယ့်ကိုရှက်တတ်ရတာဟုတ်လားမြင်ကြလဲပဲပျောက်လို့ပျောက်မှန်းမသိမီးပွင့်ရလဲတော်ပါပြီအဲ့ဒါကိုတော့မဆိုင်တခုလေးပြောလိုက်ခြင်းမသည်ဟိရိဩဒပတံပဏံတုတ်ကဓမ္မတမဟိတံတုတ်ကစင်ကြေတာကောင်းတာ good family good family clean family သူတို့ကပြောတာကတော့ good government clean government လို့ပြောတာ government ကိုလည်းမဆိုင်ဘုံကြီးဆိုတော့ good family clean family ဖြစ်ခြင်းအရှက်အကြောက်ရှိရသည်ကိုဟာကိုမဟုတ်တာလောက်ရမှာရှက်ရတယ်ဘေးပဝန်းကျင်ဥပဒေဆိုတာကြီးကိုဘာလို့ရလဲကြောက်ရတယ်အဲ့ဒီအရှက်အကြောက်ရှိမှ good clean ဖြစ်မှာအဲ့ဒီအရှက်အကြောက်မရှိသမျှကာလပတ်လောက်ကတော့ဘယ်တော့မှ good clean မဖြစ်ဘယ်တော့မှအထက်တန်းရောက်တဲ့နိုင်ငံဟုတ်ပါဘူးကိုနဲ့မဆိုင်ဘူးလေနိုင်ငံအထက်တန်းရောက်တဲ့လူမဖြစ်နိုင်ဘူးတဲ့ဘာရှိရမှာလဲအရှက်ရှိရပါသည်အကြောက်ရှိရပါသည်အဲ့ဒီအရှက်အကြောက်တရားဟာလူထဲမှာလဲလူနဲ့နတ်ထဲမှာလဲနတ်နဲ့တတ္တဝါထဲမှာလဲအရိယာနဲ့အဲ့ဒီနှမျိုးအရေးကြီးသည်ဟုတ်လားကိုအရွယ်ကိုကြည့်ဒါကလေးလုံးတဲ့အရွယ်ငါအရွယ်ကြီးနဲ့ဘယ်လုံးလို့ကောင်းမှာတော့ဟုတ်လားဂိမ်းဆိုတာမရှိဘူးလားခုခေတ်မိတွေကစားဖို့လားအဖိုးတွေကစားဖို့လားအဖိုးတွေလည်းကစားနေတယ်သားရီကစားဖို့လားအဖေရီကစားဖို့လားကိုယ်အရွယ်ကိုကြည့်ပြီးကိုယ့်ကိုရှေ့ရတာနော်ကိုယ့်ဆက်ကိုကြည့်ပြီးကိုယ်ရှေ့ရသည်ကိုယ့်အရွယ်ကိုကိုယ်ကြည့်ပြီးရှေ့ရသည်သူရိယဘဝရဲရင်တဲ့တတ္တိရှိတဲ့သူဒါကငပြင်းနေအသုံးမချတဲ့လူမိုက်တွေတတ္တိမရှိတဲ့ကောင်တွေလှုပ်တဲ့အလုံးဒီဟာမျိုးကသူများဒုက္ခရောက်အောင်လှုပ်ပြီးမှကိုယ်ကြီးပွားအောင်လှုပ်တဲ့အလုံးမျိုးဟာဒုနဲ့မဆိုင်ဘူးငါမှတတ္တိသူတော်ကောင်းတတ္တိရှိတဲ့ကိုယ်ဝိရိယနဲ့ကိုယ်ကြိုးစားမယ်သူများကိုအနှောက်ယှက်ပေးစရာမလိုဘူးကိုစည်းဝါကိုရှာမယ်အဲ့ဒါအရှက်တရားဟုတ်လားတို့တိုင်းပြည်ဟာတိုင်းပြည်ကြီးတွေဘာနေလဲတို့မြန်မာလူအာဒါလည်းဘာနေပြန်ထူတော်ပါဘူးခဲတို့မြန်မာတိုင်းပြည်တို့မြန်မာနိုင်ငံတို့မြန်မာလူမျိုးတွေဘာမရှိလို့မတိုးတက်တာအရှက်အကြောက်မရှိလို့မတိုးတက်တာဒါပေမဲ့တိုးတက်တဲ့လူတွေရှိတယ်တိုးတက်တဲ့ယဟန်တွေရှိတယ်တိုးတက်တဲ့ရှင်တွေရှိတယ်တိုးတက်တဲ့သီလရှင်တွေတိုးတက်တဲ့လူတွေရှိတယ်ဘာရှိလို့အရှက်တရားအကြောက်တရားရှိရင်တိုးတက်တဲ့အရှက်အကြောက်မရှိရင်တိုးပြောတာမဟုတ်ဘုရားဟောဟိရိဩဒပတံပဏံတုတ်ကဓမ္မတမဟိတံတန်တော်တပ္ပုရိတလောကေဒေဝဓမ္မတိဝုဇ္ဇရိအရှက်အကြောက်ရှိသမ်းပါဘဟုသစ္စာဘဟုတုဒ္ဒရှိတဲ့သူဟာတဲ့အတိညာဘဟုတုဒ္ဒရှိတဲ့သူဟာအတိညာဘဟုတုဒ္ဒမရှိတဲ့သူတွေလုပ်တဲ့အလုပ်မလုပ်နဲ့တမောပေါ့လားကို့မှာအတိညာမရှိဘူးလားရှိလားဒီအလုပ်ကတော့အတိညာမရှိတဲ့သူတွေလုပ်တဲ့အလုပ်ဒီလုပ်တော့ငါမလုပ်ဘူးငါမှအတိညာရှိတယ်အေးတို့အတိညာရှိတာလေးတစ်ခုကြုံခဲ့တာလေးပြောပြအောင်မယ်ဟာတဏှာကြီးပြည့်ပြီမမနဲ့ဆက်မနေလို့ရလား
တယောက်ရလားရမယ်နော်ဘဟုသူတ္တရှိတာမမီသေးတယ်တို့ဘဝဖြောင်းချောင်းတစ်စီတစ်ဆောင်မနေ့6နာရီလားဗာလဲမသိအဲ့ဒီအချိန်မှာလွင်လာရှိပါအဲ့ထက်မှလည်းပါပြီးရောပေါ့တို့ငါးတန်းအောင်တဲ့နှစ်ကຫນွေခါမှာတို့ကစကိုင်းသားစကိုင်းတော်တော်ပန်ရအဲရွာလန်းရှိတယ်ရွာလန်းအရှိတ်ဘက်မှာတို့အဖေတို့အမေတို့တို့နေတယ်အနောက်ဘက်မှာကအဖိုးဖွားတွေနေတယ်အဲ့ဒီမှာခမဲတော်ကြီးရဲ့အမရှိတယ်ဒေါ်ချစ်မြိုင်ခမဲတော်ကြီးရဲ့အမကဒေါ်ချစ်မြိုင်အဲသူ့ယောက်ျားဘိုးစိန်ကတော့သူ့ယောက်ျားတို့ခမဲတော်ကြီးကဘိုးအောင်တန်းအသုံးအောင်သုံးယောက်ဘိုးအောင်တန်းရဲ့ဒေါ်ချစ်မြိုင်ရဲ့ဘိုးစိန်ကတော့ရဲ့ဘိုးအောင်တန်းနဲ့ဒေါ်ချစ်မြိုင်ကမောင်နှမဒေါ်ချစ်မြိုင်နဲ့ဘိုးစိန်ကတော့လေယာစနီးမောင်နံဒါနဲ့ဘိုးအောင်တန်းနဲ့ဘိုးစိန်ကတော့ကမိုင်မဆိုးအေးတတော်ဆွေမျိုးဆက်တိုင်ပြီးဒီ6နာရီခွဲ9နာရီလောက်ငါးတန်းအောင်တော့ကမမိထားတယ်ခမင်းစားကြတို့တို့ကဇပွဲကိုင်ဇပွဲကုံ4000ဇပွဲကုံကြီးနဲ့မတက်ဇပွဲကုံနဲ့ကလထိုင်းနေနဲ့တန်ရာကြီးတွေနဲ့စားဒီမောင်ကြီးပြောစားလေးစီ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 နဲ့အတန်ကြာဒီလိုပြောရရင်ဒေါ်ချင်းမြန်ရဲ့ယောက်ျားဘိုးစိန်ကတော့ပယံဆရာသူပယံဆရာဆိုတော့ဒုစီမှာပယံဆရာလက်သမားဆရာဆက်ဆရာဆေးသုံးဆရာဘာဆရာဆိုရင်လေအဲအရက်ကလည်းတောက်တက်ရတယ်မိမကလည်းအဲ့ဒါပယံဆရာနာမည်ကြီးဒို့တော်ကြီးရဲ့အဲ့ဒါအမျိုးသားပဲဘိုးစိန်ကတုံးနဲ့အဲ့ဒါစီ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 နဲ့အတန်ကြားတော့လေဟာဒူးလဲနားဆိုရင်တခါကြီးကသူသူသူကစားနေရနေလက်ကရတာဒူးလဲနားထောင်ကြစီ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 နဲ့အတန်ကြားကေရုံမူကြောင့်ဘာအောင်အတန်ကြားတာဘာမလေးဆိုကေရုံမူကြောင့်ဘာအောင်ဆိုတော့ဒူးလဲနားဆိုတော့ကေရုံမူကြောင့်ဘာအောင်စိန်ကတုံးကျုပ်တက်နေပါလေတဲ့ဘုရုတန်တို့ချင်းမြင်တာစင်ကရောကြောက်တက်နေကြပါလေလေကဲဟိုမှာသူ့အမလေဆက်စားနိုင်သေးလားကေရုံကြောင်ပါဦးကေရုံကြောင်ပါဦးစင်ကရောကြောက်တက်နေပါလေလေခမဲတော်ကြီးမှတ်မိသေးတယ်ဘုံအောင်ပြတ်ဆိုလက်တော်မစေးတော့ဘူးလေဒီထမင်းစားတဲ့နေရာပြတ်ဆိုထွက်သွားသူလည်းငါးတန်းဆိုတော့လေလိုက်တာပေါ့အဖေနောက်ကတ်လိုက်သွားတာမပြီးဘူး तू ကဒိုးထက်တော်ခွာသေးတယ်ခမဲတော်ကြီးကเออดีนี่คนล่องๆบ่มีนบ่มีไล่หยอกก็เลยแน่ๆแล้วปองนี่ขมဲတော်อีไอ้นาแลหยอกขวัดโซ่ได้อตันจ้าไล่บดุแลตัวผู้ไอ้ยมูนาโอ้สิงกระดงบาเรดิจุ๊ดตัดนี่บาเรดิไก่แกรงกูจะบ่โอ้สิงกระดงจุ๊ดตัดนี่บาขมဲတော်อีพี่ตัวโดแล้วน้องอตันเมจังไล่ขวัดขวัดโซ่ได้อตันจ้าพี่รออตันตะตันบ่ล่ะလုံးကြပါဦးအောင်တန်းစင်ကရုံးတက်နေတယ်တဲ့ဘာကြီးတော့မင်းတို့ဟာအောင်တန်းပါဖြစ်တယ်ဘာလို့ရှိရလားဟဲ့ဘာဖြစ်လို့တော့ဟာစောတော့အော်ရာတစ်မျိုးဟောတာခဲ့အဲ့ဒီ၃ယောက်ဘယ်သူမှဘယ်သူဆိုးလဲဘသူမားလဲကဲဘိုးအောင်တန်းရဲ့ဘိုးစိန်ကရုံးရဲ့ဒေါ်ချစ်မြိုင်ရဲ့ဘသူမားလဲဟမ်ဒေါ်ချစ်မြိုင်မားတာဒေါ်ချစ်မြိုင်မားတယ်ပြောရအောင်ကို့မောင်ကကို့ယောက်ျားထိုးတက်လို့သေသွားရင်ကို့ကိုတက်တလုံးကို့မောင်ကကျွေးမလားခဲ့ပြီးတော့ကျွေးမလားဒါမြေဒေါ်ချစ်မြိုင်မားလားမမမတိရရှိနေပါဒေါ်ချစ်မြိုင်ပဲလိုက်တယ်ခိုင်းဒါမျိုးဘသူမား။ဩငါအဖေ။ငါအဖေမားတယ်။မင်းတို့ကောင်းနေကွာနင်တို့ဟာ။နင်တို့ကမောင်နှမတွေမရှိကြဘူးလား။ပြိုတန်ကိုင်။ညီကမောင်နှမတွေမရှိကြဘူးလား။တကောင်ကျွက်တွေလား။မောင်နှမတွေမရှိဘူးလားရှိတာ။ကိုမတူရတဲ့နေကိုင်းနေနိုင်လားအေးပါဒါပြဘုံတမ်းမာလာအလိုလိုမာတယ်ဆိုငါမဟုတ်ပဲပြန်ပြေးပါဒ
แล้วนี่บรูมาบรูมาเลยกูประสานให้กูตอดดาบาผิดโหฮะกูประสานให้กูตอดญีรุประสานบาล่ะไก่แกโพสิกระงมาล่ะฮะแค่ดันนี่บรูมาโหโอ้บรูมามามาตีร่มเลยโหมาဘောတန်ကစိတ်ဆိုးပြီးအိမ်ပြန်ငကြီးတောင်ဒါဆွဲတာကျန်တဲ့ညီကိုတွေတားထားလို့တော်သေးတယ်ဒါတော့ဘယ်သူမှမမာဘူးအော်တော့ပြီးတော့ငါရောက်ဖာအကျော်လေးတက်ပြီးအဲ့လိုမလုပ်မှန်းနဲ့လင်းနေမရသူတို့ပဲတက်တယ်မတက်ပါတယ်ရောက်တယ်လင်းနေမရကလင်းနေမရရှာနေတော့ဆိုပြောသမှာမဟုတ်ကဲ့ရှာနေသွားနေကဲ့အတူနေတော့မကြိုက်ဘူးလားကြိုက်လားလင်းနေမရလဲကဲအတူနေတော့မကြိုက်ဘူးလဲကြိုက်တာတခုတော့မေးကြည့်ပါဦးမယ်ကဲရှာနေသွားနေကိုင်းပါဇက်အပြင်ထွက်ပြီးတော့ဘယ်နှခါကြိုက်တော့ပြောပြုတ်ပါဇက်အပြင်ထွက်ပြီးကြိုက်တဲ့ရှာနေသွားရှိလားအခုကအိမ်ရှိထွက်တတ်နေကြတာကိုကိုအိမ်မှာတတ်အိမ်အတွင်းနဲ့တတ်ကြပါလားအိမ်ခန်းနဲ့တတ်ကြပါလားကဲအိုတရားနာပရိသတ်အပေါင်းသူတော်ကောင်းတို့ငါးတန်းကြောင်းသားကလေးကဘ ഹു တုတရခဲ့ပါသည်ဟုတ်လားတို့ခမဲတော်ကြီးကဟောဒီရေကူးတရားနာတဲ့သူတွေကနှစ်ပေါင်းတလောက်90ကျော်လောက်အောင်ထိကြာသွားပြီမဲ့တို့သူတို့ကတို့ခမဲတော်ကြီးကိုအပြစ်ပြောခံရတော့အဲ့ဒါလို့လုတ်ပြီးတော့ကိုတို့ကိုဘ ഹു တုတံပေးခဲ့တာငါသာတဲ့ဘယ်ချာမှဝင်မပါနဲ့တဲ့ဟုတ်လားရှင်းလားပါဘူးလားကိုနဲ့ဆိုင်နေထင်ပြီးတော့ဟိုနေရာဝင်ပါဒီနေရာဝင်ပါအဲ့ဒါဟီရိဥဒ္ဒပမရှိတာတခါတည်းကျတော့ပြောတယ်ဥစိကိနာမပါဘူးလားဒီထဲဟောဘိုးအောင်တန်းချောင်းဖို့လို့ပြောလိုက်ကြဥစိကိနာတော့ပါခြေတယ်နော်ဒါမဲ့ဘာဖြစ်ဘိုးအောင်တန်းကသင်ပေးခဲ့တာဘဂုတ္တရှိတယ်မနာရဲကိုစွဲနာစိန်ကတုံးကြုတ်တတ်နေပါတယ်တော့တယ်ကဲနောက်ကြတော့အောင်တန်းမင်းသာသူတို့တော့လွတ်ရသွားပြီ။နေရကဟိုပါရီပါပါအောင်မလား။အိုးသူတော်ကောင်းတို့ဘ ഹു တုတမရှိတဲ့သူတွေကလာဟိုပါရီပါပါတာ။ဟုတ်လား။နောက်ကြတော့လေဒီလင်မယတဲ့သွားတာပဲ။ဟုတ်လား။နောက်ကြတော့ဒီလင်မယတဲ့သွားတာပဲ။မသိလို့ဝင်းပါတဲ့တဲ့ဥစိကိနာမပါဘူး။မပါခြင်းလို့လား။ဘောအောင်တန်းကြောင့်လားဘောအောင်တန်းကနာမည်ပြက်ခံပြီးသင်ပေးခဲ့တာဘ ഹു တုတ္တဒီအလုံမျိုးတွေကဘ ഹു တုတ္တမရှိတဲ့သူတွေလုပ်တဲ့အလုံးလို့သိအောင်သင်ပေးသွားတာကိုဟာကိုရှက်တတ်စမ်းမှာကိုဟာကိုကြောက်တတ်စမ်းမှာရှက်တတ်ကြောက်တတ်ရင်ကုသိုလ်ရသည်အကုသိုလ်မဖြစ်ဟုတ်လားကြီးဝါတိုးတဲ့အောင်မြောင်ဘာပဲအရေးကြီးတာအရှက်အကြောက်ပဲအရှက်ဆိုတာကိုဟာကိုတိုးတိုးတိတ်တိတ်ဆုံးမရတာကိုကိုဆုံးမတာအချက်ဘေးလူကိုကြည့်ပြီးတော့ကြောက်ရတာအဲ့ဒီအချက်အကြောင်းအဲ့ဒါလည်းပြောပြလိုက်ရောအိုးရက်ခိုက်ဘလူကသဘောကျပြီးအသင်မင်းသားကြည်ညိုလိုက်တာသဘောကျလိုက်တာကျေးဇူးတင်လိုက်တာအသင်မင်းသားအိုးဒေဝဒမတရားကိုသိပါပေတဲ့အသင်မင်းသားကိုကြည်ညိုလွန်းလို့ညီကိုနှစ်ယောက်တစ်ယောက်ကြိုက်တာရွေးတယ်လွတ်မယ်တဲ့အငယ်ရဲ့အကြီးရဲ့နှစ်ယောက်ဖမ်းခံထားရတယ်လေတယောက်ကညီကိုရင်တယောက်ကဝန်ခွဲကဲဘသူလွတ်မလဲရွေရွေကြိုက်တာရွေငယ်ရွေမလားအလက်ရွေမလားဟမ်အလက်ရွေမယ်ငယ်ကိုရွေမယ်ဘာလို့ငယ်ရွေမှာအလက်ဟမ်အလက်ရွေမှာလားငယ်ရွေမှာလားဟာအဲ့ဆိုနှစ်အုပ်စုခွဲတာကွယ်ကြိုက်တဲ့နှစ်ယောက်တယောက်ရွေလဲပြောညီငယ်ဆုံးလေးပြီးတဲ့ဝန်ခွဲကိုဘသူ့ကိုတောင်းညီငယ်ဆုံးလေးကိုလွတ်ပြီမှာတဲ့အဲ့ဒါလိုလဲပြောရောရက်ခိုက်ဘလူးကလက်ညိုးထိုးပြီးရည်ပြီးဘလူးရည်တော့ကိုလည်းမရည်တတ်ဘူးလေလက်ညိုးထိုးပြီးရည်ပြီးအိုးမင်းသားတဲ့သင်ကဒေဝဓမ္မတရားကိုသိတော့သိတယ်မကျင်ဘူးသိတော့သိတယ်မကျင်ဘူးအကြီးအငယ်ဘသူ့ကိုယိုသေးဘသူ့ကိုလေးစားဘသူ့ဦးစားပေးရမှာအကြီးကိုအခု
ဘသူရွေးသွားရွေးတဲ့နာကအကြီးတဲ့တင်းအငယ်ကိုရွေးသွားတယ်တင်းဒေဝတ္တမတရားသိတာသိတယ်မကြည့်မှုတင်းအရှက်မရှိဘူးလားတဲ့အကြောင်းမရှိဘူးလားတဲ့အဲ့လိုပြောတာအဲ့ဒီကြားတော့မှမဟိတာတမင်းသားကအသင်ရက်ခိုက်နတ်ဘလူအသင်ရက်ခိုက်ဘလူအကျွန်ုပ်ရဲ့ညီအလက်ကိုရွေးရမယ်ဆိုတာသိပါသည်တို့ဘန်တော့လည်းပဲအကျွန်ုပ်ဖြစ်ကျွန်ုပ်တို့ဖြစ်ခဲ့တာကဒီလိုဒီလိုဇာတ်ကြောင်းနေပြောပြနောက်ဆုံးဒေဝတ္တမအကြီးကိုဦးစားပေးတဲ့အနေနဲ့အကြီးရွေးသွားရင်အငယ်လေးကြံနေမယ်အငယ်လေးကြံရင်စားလိုက်တော့တိုင်းပြည်ပြန်သွားလို့ရှိရင်တိုင်းပြည်အုပ်ချုပ်မင်းလုပ်တဲ့ရှင်မင်းနဲ့ရွာစားတိုင်းပြည်ပြန်သွားဒီညီကိုနှစ်ယောက်ပဲပြန်အငယ်လေးကြံခဲ့ပြီဟာညီငယ်လေးဘယ်ရောက်တော့အရှင်မင်းသားလောင်းလျာလေးဘယ်ရောက်တော့ဘလူးစားတော့သေးပြီဘာဖြစ်ငါသူ့မရွေးခဲ့ဘူးဆိုရင်ဟုတ်လားဘသူမှမယုံနိုင်ဘူးတဲ့ဟုတ်လားဘသူမှသူများမယုံတဲ့အလုပ်ကိုလုပ်တာကရှက်စရာတဲ့သူများမယုံတဲ့အပြောကိုပြောတာကရှက်စရာတဲ့သူများမယုံမဲဟာကိုစိတ်ကူးတာကရှက်စရာတဲ့အဲ့ဒါပြန်ပြောပြတာအဲ့ဒီမှာတင်ဒီရခိုက်ဘသူကအော်သင်ကဒေဝဓမ္မကိုသိလဲသိတယ်ကျင်လဲကျင်ပါပြီဆိုပြီးတော့နှစ်ယောက်လုံးလွတ်ပေးလိုက်တာအဲ့တော့တိုင်းပြည်ကရှင်မင်းကြီးနဲ့နတ်ရွာစာညီကိုသုံးယောက်ပြန်အဲ့ဒီလက်ခိုက်ပါပါသွား။အိုးသူ့တို့ရှင်မင်းအုပ်ချုပ်စစ်သူကြီးလောက်စန္ဒီအဖြစ်အဲ့လိုနေအဲ့ဒီမှာနတ်ကုန်းလေးဆောက်ပေးထားတယ်လက်ခိုက်ဘလူးလေး။အဲ့ဒီအကြောင်းခေါင်းရင်နဲ့ဘုရားရှင်ကိုရောမြတ်ကြီးကသစ္စာပြတရားလေးဟောရောစိုးစောကဧကသူချွတ်ပြန်ဝတ်ထားတဲ့ပုဂ္ဂိုလ်အတိတရားရပြီသောတာပန်ဖြစ်သွားတယ်။ဘာဖြစ်သွား?တော်တာပန်ဖြစ်သွားတဲ့အတိတ်ဇာတ်ကြောင့်လည်းသိပြီပိဿုပန်ဇာတ်ကြောင့်လည်းသိတော့ဇက်ပေါင်းရောအဲ့ဒီဒုံကရက်ခိုက်ဘလူဒေဝဓမ္မရှာခဲ့တဲ့တရားရှာခဲ့တဲ့ပုဂ္ဂိုလ်ဒီအခုယဟန်မိသွားတာကိုမိမိတို့လည်းဒီတရားမျိုးရှာခဲ့သိခဲ့မှာပဲမမေ့ကြပါနဲ့တော့တိုင်းပြည်ကြီးဝတ်တိုးတက်အောင်လည်းဒီနှစ်ခုပဲအရေးကြီးတာလူတိုင်းလူတိုင်းကိုယ့်ကိုရှက်တတ်ဖို့ဘေးကိုကြောက်တတ်ဖို့ပဲအရေးကြီးပါတယ်ဟုတ်လားမောပဇက်ဖြည့်မဖြည့်နဲ့ကျင့်မှုလိုက်ခေါ်တာတကမာလုံးလိုက်ခေါ်မယ်တနိုင်ငံလုံးမကဘူးတကမာလုံးလိုက်ခေါ်မယ်ဒီတရားကိုတန်ဖိုးကြည်လုံးလို့အဲညီအလက်ကအရှင်သာတိဗုဒ္ဓဟမ်ဟုတ်တယ်အဲညီအလက်ကအရှင်အနန္ဒာအကြီးဆုံးကဘုရားရှင်ကိုရောမြတ်ကြီးကိုရောတိုင်းအလောင်းတော်တဲ့အဲ့ဒီတည်းမှာဇက်ပေါင်းတယ်တရားနာရတဲ့သူတွေလည်းကျေးဇူးရှိသွားတယ်တဲ့အလုံးကျေးဇူးများသွားတယ်ဖယံလက်ထက်ကကျေးဇူးများတာပြောတာဒီလူတွေတော့မတတ်နိုင်ဘူးဒီလူတွေတော့များများမများများဘယ်နဲ့ဘိုးအောင်တန်းဆိုးတယ်လှုပ်လို့ကဲနားလဲပါတော့ဟုတ်မလားဘသူနဲ့ပဲနေမယ်လူလောကမှာအမေအဖေနဲ့နေရတယ်လို့ကိုစိတ်ကလေးကိုလည်းကြီးပွားတိုးတက်အောင်မြောင်အရှက်တီးဟူသောအမေအကြောက်တီးသူတော့အဖေနဲ့နေရင်ခိရိဥဒ္ဒပတံပန္နသုက္ကဓမ္မတမဟိတဆိုတဲ့အတိုင်းကုသိုလ်မှန်သမျှအကုန်လုံးဖြစ်တယ်ခုဒီကြောင်းတိုက်ကြီးလူပြီးဒါနသီလဘာဝနာဝေယဝတ်စတရားဟောတရားနာကုသိုလ်တွေအကုန်လုံးရတာဒီဘုသူကြောင့်ဓမ္မသဘောနဲ့ပြောရင်ခိရိဥဒ္ဒပအချက်အကြောင်းကြောင့်ပုဂ္ဂိုလ်ပညာနဲ့ပြောရင်အမေကောင်းအဖေကောင်းမိကောင်းဖကောင်းနေနဲ့နေခဲ့ရလို့တဲ့မိဘကောင်းရဲ့အဆုံးအမကိုရခဲ့လို့ဒီလိုကုသိုလ်မျိုးကြီးပြူရတာတဲ့စိတ်ထဲမှာကအရှက်အကြောက်တရားရှိလို့ဒီကုသိုလ်ကိုလောက်ရတာပါလားလို့ပိုင်းခြားထင်နေမြင်ပြီးတော့ပညာသဘောကတတ္တပရမတ်သဘောကတတ္တပိုင်းခြားထင်နေသိမြင်ပြီးမိမိတို့လည်းမိမိတို့ပါရမီအားလျော်စွာဝိပဿနာဉာဏ်ရမဉဏ်ဖွဉာဏ်ရပြီးနိဗ္ဗာန်ကိုစံဝင်နိုင်တဲ့သူတော်ကောင်းတွေဖြစ်ကြပါစေကုန်သတည်း